Okay, အားလုံးမင်္ဂလာပါနော်ကျွန်တော်ကဒီ Macro Medical Educator တုတ်ထားအောင်မှာ6နိုင်ထိုးပြီးဆိုတော့ကျွန်တော်စလို့ရပြီပေါ့နော်အခု Immunology ပေါ့အဲ့တော့ကျွန်တော်အခုတစ်ချက်လေးအရင်ပြောချင်တာလေကျွန်တော်ဒီရုပ်တော့ဖွင့်စင်အောင်မလို့တော့ဘူးဗျာဘာလို့ရုပ်တော့ဖွင့်စင်အောင်မလို့တော့ဦးလဲဆိုတော့ဒီပုံလေးပဲဆွဲပြီးအဓိကပြောအောင်မှာဆိုတော့ဒီ Whiteboard Application ကနေပြီးတော့ကျွန်တော်အခုဆွဲလိုက်လို့ရှိရင်အဲ့ဒါစမ်းပြီးစမ်းပေါ်နေရဆိုတော့အဲ့လိုလာလိုက်တော့မယ်နော်အခုဆိုတော့အတန်လေးကြားရတယ်အဲ့ whiteboard ပေါ်လဲမြင်နေရပြီကျွန်တော်ဒီကဆွဲလိုက်ပြီဆိုလို့ရှိရင်ပုံမှန်ပေါ်နေပြီနော် okay ပြီးရင်နောက်တစ်ခုကကြာတော့ကြီးဝဲချက်ပေါ့နော်ဒီ immunology ကနောက်ပိုင်းဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော် personally အရာပဲဖြစ်ဖြစ်တခြားသူတွေအထင်မဲ့ဖြစ်ဖြစ်ပေါ့နော်အထူးသဖြင့်ကျွန်တော် personally အရာ medicine မှာ immunology ကအရင်အရေးကြီးရလို့ကျွန်တော်တော်တော်ကြီးကိုထင်တာရယ်medicine မှာဆိုတာ medicine အကုန်လုံးပေါ့ OG ပဲဖြစ်ဖြစ် China ဖြစ်ဖြစ် infection ဖြစ်ဖြစ် infection တို့ဒီ autoimmune rheumatoid ဆိုတော့ immunology က crucial ပေါ့နော်ဒါမှမဟုတ်တခြားဟာတွေမှာလည်းတကယ်တော့အရေးကြီးတယ် immunology ရဲ့ concept မပါဘဲနဲ့ဘယ်တခြား medicine မှာ disease မဖြစ်ဘူးလို့ကျွန်တော်တို့ထင်တာပဲ immunology concept မပါဘဲနဲ့ disease ဖြစ်တဲ့ယောဂဖြစ်တဲ့ဟာတခုမှကျွန်တော်တို့တော့ဆိုအခုကကိုရရှာလို့တော့မရသေးဘူးเนาะအဲ့တော့အရေးကြီးလာပြီးတော့နောက်တစ်ခုကဘာလို့ထပ်အရေးကြီးလာလဲဆိုတော့ဒီကျွန်တော်တို့ investigation လုပ်တဲ့အချိန်မှာလည်း antibodies တွေစစ်တဲ့ဟာဘယ် antibody ကိုစစ်ရမလဲဘယ် antibody စစ်တဲ့အချိန်မရောက်သေးဘူးเนาะဆောင်းစီရပြီးတော့ ESR တို့အောင်မှဒါ immunology ရောအရေးကြီးရောတိုင်ပင်ကအရင်အရေးကြီးရယ်အားဆိုတော့ကျွန်တော်တို့ဘာကိုအရင်စစ်မလဲကားတာဘယ်နှရရှိပြီလဲဘယ်နှနာရီရှိပြီလဲအဲ့ဒါလို့ရှင် ESR CRP ဖောက်လိုက်လို့ရှင်မိနိုင်တာ CRP ဖောက်လိုက်လို့ရှင်တက်နေပြီလားမတက်သေးဘူးရှင်ဟောဘာဖြစ်လဲအဲ့အမျိုးပေါ့နော်အပြင်နောက်တစ်ခုကကြာတော့ဒီ set specialty သွားတာပြပြ even exam အတွက်ဆိုရင်လည်းကျွန်တော်တို့ကနောက်ပိုင်းမှာ monoclonal antibody တွေကနောက်ပိုင်းက crucial ဖြစ်လာတာ哦အဲ့တော့အဲ့ဟာလေးတွေကျွန်တော်တို့နားလည်ဖို့အရေးကြီးရော immunology ကလုံးဝတော့ထင်တာတော့အရေးကြီးဆုံးပဲအဲ့တော့ကျွန်တော်ကဒီနေ့ဟာလေးတစ်ခုလည်းနေတော့ immunology ဘယ်လိုမှကြွမ်းဝမ်းမှာမဟုတ်ဘူးအဲ့တော့ကျွန်တော်ရဲ့ရည်ရချက်ကတော့ဒီနေ့ဟာက immunology ကြီးတစ်ခုလုံးကို immunology မှာအစိတ်အပိုင်းတွေအများကြီးပဲဟိုအဲ့အစိတ်အပိုင်းတွေအားလုံးကိုတစ်ခုတည်းတစုတဝီတည်းအနေနဲ့ခြုံငုံပြီးနားလည်ဖို့တစ်ခုရဲ့အဲ့ဒါရည်ရချက်တစ်ခုပေါ့နော်နောက်ရည်ရချက်နောက်တစ်ခုကကြတော့အဲ့ immunology ကိုအသုံးချပြီးတော့clinical practice မှာ history မရတာပဲဖြစ်ဖြစ် investigation ကို order လုပ်တာပဲဖြစ်ဖြစ် interpret လုပ်တာပဲဖြစ်ဖြစ် management မှာကြောင်းနေတာပဲဖြစ်ဖြစ်အဲ့ဟာတော့ပဲနောက်တစ်ခုကနောက်ဆုံးရည်ရချက်ကကြတော့ကျွန်တော်ရဲ့နောက်ဆုံးရည်ရချက်ကတော့ကိုယ့်ဟာကိုယ် immunology ကိုစက်ပြီးလေ့လာတဲ့အချိန်မှာလွယ်သွားဖို့ပဲအဲ့တော့အဲ့ဒီဆိုသုံးခုပဲနောက်အဲ့ဒါဆိုရင်ကျွန်တော်တို့အခုပြောရတယ်နည်းနည်းများပါဘူးပြီးလို့ရှိရင်နောက်တစ်ခုကကြတော့တကယ်လို့ကိုယ်ကဒီတချို့တွေကကျွန်တော်သဘောပေါက်တော့ lecture တစ်ခုတောင်းမလို့ရှိရင် discussion တစ်ခုကိုနားထောင်နေပြီဆိုလို့ရှိရင် step တစ်ခုမှနားမလည်လိုက်ဘူးဆိုရင် now step တွေကိုလုံးဝတန်းစီပြီးနားမလည်တော့တာရှိရဲအဲ့လိုမျိုးလူဘာလို့ဒီ lecture တစ်ခုလုံးဝအမှန်တော့အဆင့်ဆင့်သွားတာကိုတစ်ဆင့်မှမရရင်နောက်တစ်ဆင့်နေတည်းရဖို့မခက်သွားဘူးအဲ့လိုဆိုလို့ရှိရင်ကျွန်တော် learn ပြီးကြောင်းရင်လည်းပြောလိုက်ပေါ့နော်တကယ်လို့ interrupt ပိတ်မဖြစ်နိုင်တဲ့ question လို့ထင်လို့ရှိရင်အဲ့လိုမျိုးမဟုတ်ဘူးအကြီးဆိုတော့လည်းဟိုနောက်ဆုံးမှပြန် discussion လုပ်လဲရပါတယ်နော် okay အဲ့ဆိုရင်ကျွန်တော်တို့ကအခုစတော့မယ်အဲ့တော့ CVR ချက်ကတော့ဒီ immunology အခန်းကြီးတစ်ခုလုံးကို overview အနေနဲ့သိချာလေးနည်းနည်းနားလည်ဖို့ပဲအဲ့ဒါဆိုလို့ရှိရင်ဆက်စပ်ချင်တော့ကျွန်တော်တို့ overview အနေနဲ့တော့ဘုံတိုင်းဆိုပြီးပြောတော့ပြောလိုက်ရှင်တယ်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့အစာကိုနည်းနည်းလေးမိတ်နေရတူတူအတွက်ဆိုလို့ရှိရင်ကျွန်တော်အဲ့ immunology ရဲ့ past တွေကိုတော့အရင် introduction လုပ်ရမယ်အဲ့တော့သူ့ရဲ့ past တွေကိုတီးအောင်မှာကျွန်တော်တို့ကတစ်ခုချင်းစီကိုပြန်သွားလို့ရမှာဟုတ်အဲ့ဒီတော့မှချုပ်ဟုံပြီးသွားလို့ရမှာဟုတ်ဗျာ sorry အဲ့တော့ immunology မှာဘာပါလဲဆိုတော့အဓိကက WBC ဆိုတာလဲ everyone knows that အဲ့မှာမှအဲ့တော့ဘယ်ကနေစဖြစ်လဲဆိုတာအရေးကြီးတာကကျွန်တော်တို့ကဒီ pluripotency plu sorry တည်းရအရင်ဆိုတာနော်ဒါပေမဲ့သဘောပေါက်ပါရဲ့ pluripotent stem cell ကနေပြီးတော့ what does it mean pluripotent stem cell ကကြိုက်တာဖြစ်လို့ရတယ်။ကြိုက်တဲ့ immunology cell ဖြစ်လို့ရတယ်။အဲ့ကနေပြောကျွန်တော်တို့က cell lineage ဘက်ကိုတောင်းမလဲဆိုတော့ myeloid stem cell ဘက်ကိုရောက်သွားပြီ။အဲ့ myeloid stem cell ကနေမှာဘာတွေဖြစ်လို့ရလဲဆိုတော့ granule ပါတဲ့ cell တွေဖြစ်လို့ရတယ်။အဲ့ဒါ RBC ဖြစ်မဲ့
Erythroid progenitor. ဒါပေမဲ့ ကျွန်တော်တို့က ဒီ erythroid progenitor က ဒီနေ့ အတွက်တော့ အရေးကြီးရဲ့ topic ထဲမှာ မပါတော့ဘူး RBC ဖြစ်နေတော့ နောက်တစ်ခုက ကျတော့ ဒီ ဟိုပါ ပေါ့ platelet ဖြစ်မဲ့ megakaryobiosis ပဲသွားမယ်ဟာ အဲ့ကောင်က ကျတော့လေ ဒီနေ့ အတွက် အရေးကြီးရဲ့ ထဲမှာ တော့ မပါတော့ဘူး တခြားဟာတွေက ကျတော့ ဘာတွေ ပါမလဲ ဆိုတော့ ဒီနေ့ အတွက် အရေးကြီးတာတွေက basophil cell lineage တွေ eosinophil cell lineage progenitor တွေ neutral field cell line တွေ ပြီးလို့ရှိရင် mono cell line တွေ အဲ့ကောင်တွေပါ အဲ့တော့ကျွန်တော်တို့က ဒီဘက်က ဒါတွေကတော့ ဒီနေ့အတွက် အရေးကြီးပါပြီ အဲ့တော့ ဒီဟာ ဘာပညာပါလဲဆိုတော့ ဘာပညာမှမပေါ့ ဒါပေမဲ့ နောက်ပိုင်းပြောတဲ့ဟာတွေမှာ အရေးကြီးလာမှာဖြစ်တဲ့ မင်းသားမင်းသမီးတွေပေါ့ဒီကောင်တွေ အဲ့တော့ကြောင့် ဒါကို introduction လုပ်ထားတာ ဘာလို့ကျွန်တော် introduction လုပ်တာဆိုတော့ အဲ့ကောင်တွေအားလုံးက myeloid stem cell ကလာတယ် myeloid stem cell ဆိုတာ everyone knows that pluripotent stem cell ကလာတယ်အဲ့ဒါကိုပဲရင်ပြပေးခြင်းတော့အဲ့ဒါကြောင့်မလို့ okay နော်အဲ့လိုပဲထားရပါပြီးရင်ကျွန်တော်တို့က1919မှာ clinical နဲ့တော့ရှားသမျှတော့ချိန်ဆက်သွားလိုက်မယ်အဲ့တော့မှစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့မှအကျိုးရှိမှာပေါ့နော်ဒီ RBC ရပါရခဏထားအောင်လောလောဆယ် platelet ကလောလောဆယ်အနည်းနဲ့ပြောမယ်ဆိုရင် platelet တက်တာကလည်းplatelet က one of the acute phase reactant အနေနဲ့ယူဆလို့ရတယ် one of the acute phase reactant myeloid cv ရပဲဖြစ်တာအဲဒါကြောင့်မလို့အဲဒါကြောင့်ဒီခါကျွန်တော်တို့ acute infection တွေမှာ platelet တွေတက်တာเนาะအဲဒါကြောင့်ထားပါတော့ clinical application တစ်ခုအနေနဲ့ပြောရင် dengue ပဲထားပါတော့ dengue ကကျွန်တော်တို့အားလုံးနဲ့ရင်းနှီးကြောင်းရမှုရှိတော့အဲ့တော့ dengue လူတယောက်ဖြစ်ပြီးဆိုလို့ရှိရင်ကျွန်တော်တို့လူတိုင်းတည်ရ PCV pack cell အဲ့လိုခေါ် pack cell ပေါ့လေเนาะ PCV ဖောက်တယ် hematocrit ဖောက်တယ် platelet ဖောက်တယ်ဒါนี่ไรหลุดได้อะหลุด ESR รู้ CRP รู้ตัวอะไรป่ะเนาะ CV full black count เนาะไอ้เฉยมา platelet count กับ absolute number โกจี้อ่ะแล้วจี้ป่ะだめ absolute number จี้ตะคู่แล้วก็ยังอ้ากูไม่ได้อ่ะทีนี้โดยเฉพาะกับ PCV อ่ะแหละตัดล่ะเว้ยบาบลูแล้วสอ obviously plasma leakage ป่ะถ้าสมมุติเนี่ย platelet count เนเน่ตัดล่ะเว้ยบาบลูแล้วสอ dehydration effect เนี่ย relatively ตัดล่ะเว้ยนี่รอบต่อไป acute phase reactant version ဒီတန်းဆော့ acute phase reactant ရအောင်လည်းနည်းနည်းတက်လာနိုင်တယ်။အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့က platelet count absolutely သွားကြည့်တတ်လို့ရှိရင်အရင်ကြကြမှာကြမှာ။ဟောပါတော့အဲ့ဒီအချိန်မှာကျွန်တော်တို့90ရှိနေရဲ့။အဲ့တော့အဲ့90ဟာ90ဆိုတော့ obviously လိမ့်မှာမဆိုးတာ။အဲ့မဆိုးဘူးလို့ interpret လုပ်မိမှာဆိုတော့အဲ့တော့အဓိကအရေးကြီးတာ trend အရေးကြီးတာ။ clinical finding ကတော့ obviously the most important ပေါ့။ဘာဖြစ်နေလဲ shock ကြနေလား၊တွေးဒီထွက်နေလားအဲ့ဒါတော့အရေးကြီးဆုံးပေါ့။ဒါပေမဲ့ကျွန်တော်ပြောတာ trend အရေးကြီးရဆိုတာအစားကတရား80ရာနေအခု90ဆိုတာအဲ့ဒါဆိုတာအရေးကြီးရပါနော်အဲ့တော့ 1 point absolute number တခုရယ်နဲ့ကျွန်တော် interpret လုပ်မြင်အောင်ဒါကတော့ဒီလောလောဆယ် platelet တခုနဲ့ကျွန်တော်တို့ clinical application သွားတာပေါ့ okay အဲ့ဒါဆိုလို့ရှိရင်ဒီနေ့အတွက်အရေးကြီးရ platelet တော့မဟုတ်ဘူး monocyte တို့ neutrophil တို့ eosinophil တို့ basophil တို့အဲ့တော့ဒီကောင်းနေအားလုံးမှာပါပါလဲ myeloid cv ဖြစ်တဲ့တည်းကြောင့် myeloid cv ရဖြစ်လာရယ်ဆိုတာပြင် okay ပြီအဲ့တော့စဉ်းစားကြည့်ကျွန်တော်တို့ကဘသူကmonocyte neutrophil eosinophil basophil အဲ့ကောင်တွေအားလုံးကဘယ်ကနေပဲဖြစ်လာတာလဲအဲ့ကောင်တွေအားလုံးက myeloid stem cell ရနေပဲဖြစ်လာတာအဲ့ဒါ myeloid stem cell ရနေပြီးတော့ဘာဖြစ်မှာလဲ monocyte တွေအများကြီးဖြစ်မှာလား eosinophil တွေပဲဖြစ်မှာလား basophil တွေဘယ်အသားပေးပြီးဖြစ်မှာလား megakaryocyte တွေပဲအသားပေးပြီးဖြစ်မှာလား erythroid progenitor တွေပဲအသားပေးပြီးဖြစ်မှာလားဆိုတာက language ပေါ်မှုကြီးရခဲ့အောင် myeloid ဆိုမင်းကနေမိုနိုဆိုက်များပြောင်းလာတယ်။ပြောင်းဟိုမိုက်လိုက်ဆိုရင်မင်းကနေ eosinophil များပြောင်းလာတယ်။အဲ့ဒါတို့ကိုခိုင်းနေတဲ့ကောင်လေးရှိတယ်။အဲ့ဒီခိုင်းနေတဲ့ကောင်လေးရဲ့နှုတ်ထွက်စကား language ကအရေးကြီးဆုံးပဲ။အဲ့တော့ကျွန်တော်တို့ဒီခန္ဓာကိုယ်ထဲမှာရှိရ cell proliferation တွေကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိရ cell division ဖြစ်လာတယ်သိတော့မှာပေါ့။ proliferation နဲ့ cell division တွေပြီးလို့ရှိရင်ဘယ်နေရာသွားဆိုတာပြီးရင်ဘာအဖြစ်ပြောင်းလဲမလဲ။ခုနကကျွန်တော်တို့ပြောတဲ့ myeloid stem cell ကနေ neutrophil ဖြစ်မှာလား။eosinophil ဖြစ်မှာလားဘာဖြစ်ပြောင်းလဲမလဲပြီးလို့ရှင်ဘယ်နေရာသွားမလဲအဲ့တော့မင်းကတော့ဒီ tissue ကိုသွားမင်းကတော့ epithelium ကိုသွားမင်းကတော့ GI tract ထဲက secretion တွေဆိုတော့အဲ့လိုမျိုးနေရာကော proliferation rate ကောအဲ့လိုမျိုးတွေကအားလုံးခစီခိုင်းစီနေရတာတို့ language ရှိတယ်အဲ့ language ကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့အခုဘယ်ရင်းဆိုခေါင်းထဲမှာပေါ်လာတာဘာကြီးလဲ yes cyto kinds အဲ့တော့ cyto kind တွေက immune system မှာအရေးအကြီးဆုံးပဲအဲ့တော့ cyto kind မရှိတဲ့ immune system ဆိုတာဘာနဲ့တူလဲဆိုတော့ blue အာအီနဲ့ပါတူတာတူ
ချစ်စွတ်တော့မတူဘူးသဘောကဘာလဲဆိုတော့ what does it mean ဆိုတော့ immune ဆဲတစ်ခုတည်းနဲ့ရပ်တည်နေရမှာမဟုတ်ဘူး immune cell တွေကအများကြီးပဲ immune cell ပေါင်းများစွာရှိတယ်အဲ့ immune cell တွေအားလုံးက one man show လုံးဝမလုပ်ဘူး one man show လုံးဝမလုပ်ဘူးဥပမာ example ပြင်ဘာနဲ့သာတူလဲဆိုတော့ bleeding တို့ coagulation တို့ဟာမျိုးဝဲထားပါတော့ platelets ရယ် collagen blood vessels ရယ် clotting factor ရယ်ဒီအားလုံးကဒီ bleeding clot တဲ့မှာပါတယ် one man show လုံးဝမလုပ်ဘူးအဲ့သုံးကောင်လုံးကဥတွဲသွားနေတယ်ဟုတ်တယ်နော်အဲ့တော့ဒီ immune cell တွေအားလုံးကလည်းသွားနေတယ်အဲ့လိုသွားဖို့က immune cell တွေမှာ language ရှိတယ်အဲ့ language ကဘာလဲဆိုတော့ exactly cytokine ဆိုအဲ့တော့ကျွန်တော်တို့က cytokine တွေကအရင်ခက်ကတော့တိတ်အေးမကြီးလို့ထင်တာပဲအရင်ခက်ကဆိုတော့ကျွန်တော်ငယ်ငယ်တုန်းကပြောတာပေါ့အခုခက်ကကြာပေအောင်အရေးကြီးတယ်အခုလို cytokine တွေကပေအောင်အရေးကြီးတယ်ဆိုတော့အဲ့ cytokine တွေကို manipulate လုပ်နိုင်တဲ့ဆေးတွေထွင်လာတယ်အဲ့တော့အဲ့ဆေးတွေထွက်လာတဲ့အတွက်ကြောင့်ကျွန်တော်တို့ clinician နဲ့ဒဲ့ကြီးသွားပြီးဆက်သမှုရှိပါဘူးအဲ့တော့ it's a really it's really a nightmare ပဲ cytokine ဘက်တွေတိမရတော့မယ်ဆိုတဲ့သဘောဖြစ်သွားတယ်အဲ့တော့ cytokine ဘက်တွေအကုန်တိလားဆိုတော့တိရဆိုတော့တိမပါဘူးဒါပေမဲ့စာမွေးနည်းနဲ့ကြက်သွားပါတော့အဲ့လိုမဟုတ်ဘူးဆိုတော့ကျွန်တော်တို့ cytokine ဘက်တွေကိုကိုတိကျင်တဲ့အချိန်ကြာမှာဟူခဲ့ဦးမှာဖမ်းပြီးရှာလိုက်လဲရှာတဲ့အပြင်အရန်အရေးကြီးတဲ့ cytokine ဘက်ကိုတော့ကျွန်တော်ဒီမှာနည်းနည်းတော့တက်နိုင်တယ်များကောင်းတဲ့ဝင်အောင်လည်းနည်းနည်းကြိုးစားကြည့်မယ်ဒါပေမဲ့မဝင်ဖို့များတယ်။ဘာလို့လဲဆိုတော့အချိန်တိုနေရဲ့အပြင်အဲ့နံပါတ်ကိုမှတ်ဖို့ရည်ရဲ့ energy အသုံးမချစေချင်တော့လို့ဒီနေ့က overall concept ပဲ။ဖတ်တူကမ်းရအပြင်မှာ date ဆို Google တစ်ချက်ခေါ်ရတာနဲ့တည်ရဲ့အဲ့ဒါကြီးကခေါင်းစားစရာအကြောင်းမရှိဘူးနော်။ကြည့်ရဆိုလို့ရှိရင်အရေးကြီးတာကဘာနဲ့သွားရလဲဆိုတော့ခုန myeloid CV myeloid stem cell ကနေပြီးတော့ interleukin 5 lesson eosinophil ဖြစ်မယ်interleukin 17နဲ့ဆိုရင် basophil ဖြစ်မယ်အဲ့လိုမျိုးတွေသွားနေရနော် that's it ကျွန်တော်တို့လည်းဒါတွေအရင်ကြည့်ပါရအောင်လားတကယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါကတော့နည်းနည်းကလေးဆန်သေးရပါဘာလို့ကလေးဆန်သေးရလဲဆိုတော့ကလေးတော့ဟာဒီနည်းဒါမပြောလို့လည်းမရဘူးဘာလို့ဆိုတော့အများကြီး overall ပြောခံပြီးမှအရင်တစ်ခုချင်းစီကို breaking မလုပ်ထားလို့ရှိရင်လည်းမထူပါနဲ့ breakdown လုပ်ထားမှရမှာပေါ့အဲ့တော့နောက်ထပ် lineage ကဘာရှိသေးလဲobviously yes lymphoid stem cell lineage ရှိတယ်အဲ့တော့အဲ့ lymphoid stem cell ရာလဲဘယ်ဟာပဲလာလဲဟုတ်ဘယ်ဘာလို့မဆိုပြောင်းလို့ရလဲ pluripotent stem cell ရာလို့ဒါကြီးရရှော့ pluripotent stem cell ရာနေပဲလာတာโอเคเนาะအဲ့ကနေပြီးတော့ interleukin 7 ဆိုတဲ့ language နဲ့ lymphoid stem cell ဖြစ်သွားတာအဲ့တော့အဲ့ interleukin 7ကိုသိစရာလိုလားဆိုတော့ကျွန်တော်ထင်တော့သိစရာတိတ်တော့မလိုဘူး။ဒါဆန်ဝဲမှာလည်းအဲ့ဒါဆန်ဝဲဖြေမဲ့လူတွေလည်းရှိရတယ်ဒီထဲမှာ။ဒီကျွန်တော်သိစရာကဆေးမရသေးဘူး။ interleukin 7ကိုအားပေးရပါတော့သိစရာတော့ဆေးမရသေးဘူးလို့မထူပါဘူးနော်။အဲ့ကနေပြီးတော့ဘာဖြစ်လို့ရလဲဆိုတော့ obviously lymphoid ဆိုတော့ everyone knows that lymphocyte ဖြစ်မယ်။ lymphocyte ကငယ်ငယ်တုန်းကလိုမျိုး B cell နဲ့ T cell ဖြစ်တယ်ဟုတ်လားဆိုတော့ဟုတ်တယ်။ကြီးတဲ့အထိလည်းအဲ့နှစ်ခုပဲအဲ့တပ်ပုံကြီးရှိဘူး။ဒါပေမဲ့ကောင်းတယ်မှာနည်းနည်းလေးရှုပ်တုပ်တုပ်လေးဖြစ်လာနိုင်စရာတကောင်ရှိရဲ့အဲ့ကောင်ကအဲ့လိုစာကြပိုးတွေမှတ်မိနေတဲ့ပြဿနာမျိုးရှိဘူးနည်းနည်းလေးမိသွားရသေးတယ်နည်းနည်းလေးပြန်ထလာ natural killer cell natural killer cell တဲ့ natural killer cell ကိုအခု Google မှာဖတ်ဆိုအခုကျွန်တော်တို့တယောက်ချင်းစီရုပ်မှမမြင်ရဟုတ်တယ်ခင်ဗျအခု Google ဖမ်းထောက်နေတဲ့ selection ရှိမှာပေါ့ natural killer cell ကိုထောက်လိုက်လို့ရှိရင်ဘာအနေနဲ့မြင်ရလဲဘာအနေနဲ့မြင်ရလဲ lymphocyte အနေနဲ့ထွက်လာတာဘာအနေနဲ့ထွက်လာလဲအဲ့တော့ natural killer cell natural killer cell လို့ပဲထင်ထားမယ် lymphocyte ဖြစ်ထွက်လာတဲ့ research တွေလည်းရှိတယ် natural killer cell က lymphoid stem cell မှာပဲပါတယ် basically lymphocyte ပဲဒါပေမဲ့အဲ့ lymphocyte ကဘာထူးဆန်းလဲဆိုတော့အဲ့ဒါအကြောင်းကျွန်တော်တို့အဲ့ဒါကြောင့်မလို့ first တစ်ခုချင်းစီအရင် breakdown လုပ်ရတာဒီတော့ overall မှာပါတယ်ဒီကောင်က lymphocyte ဆိုတော့ဒီမှာ granule ရှိရအဲ့ဒါအရေးကြီးလားဆိုတော့အရေးကြီးရ why ဘာဖြစ်လဲဆိုတော့ granule ရှိတဲ့ကောင်ကြီးကတရှူးတွေကိုပိုပြစီစေရ။သူကနောက်ဆုံးသူတက်မယ်တကောင်ကောင်တက်တော့မယ်ဆိုရင်သူ့ grand view တွေတစ်ခါကျရင်ဖြူးဖြူးချရတယ်။အဲ့ grand view တွေဖြူးချလို့ရှိရင်အဲ့ကောင်ပေသလိုဘေးနားအစဲတွေလည်းသူ့ necrosis ဖြစ်ကြတာပေါ့နော်။ Okay grand view ရှိရယ် B cell နဲ့ T cell က grand view မရှိဘူးလားလို့ပြောရင် cytotoxic T cell မှလည်းရှိရောရှိရယ်။ဒါပေမဲ့အဲ့ဟာအထူးကြောင့်မဟုတ်ဘူးနော်။ခါပြီးရင်ဒါပဲတကယ်။အဲ့တော့ဒီကောင်က grand view ရှိရယ်ပြီးလို့ရှိရင်ဒီကောင်က
innate မှာပါတယ်ဟာဒါပြန်ပြီး another word တကူအဲ့တော့ငငယ်တော့ကတာနဲ့တိတ်မဝေးသေးရဲ့ဆိုတော့ကမ္ဘာမှန်ပြီးရဲ့ innate တို့ acquire တို့အဲ့တော့ innate တို့ acquire တို့ကလည်းဒါရှိတုံးကစပြီးပြီးခဲ့ရမှန်နေပြီ 100% မှန်လားဆိုတော့ 100% တော့လုံးဝမမှန်ဘူး 100% accurate လို့လုံးဝမဖြစ်ဘူးဒါပေမဲ့ anyway သူကလေးလာလို့ကောင်းသေးတယ်မဆိုးတော့မဆိုးဘူးအဲ့တော့အဲ့အနေနဲ့ကျွန်တော်တို့စသွားနေရပါဘူးအဲ့ဒီကောင် innate အဲ့တော့ innate ကဘာလဲဆိုလို့ရှိရင်နောက်တစ်ဆင့်ပြင်လာတာပေါ့နော်အဲ့တော့ T series နဲ့ B series ဖြစ်တယ် B series ကဒါကြီးအားလုံးကဘယ်မှာဖြစ်နေရလဲဆိုတော့ obviously bone marrow ထဲမှာဖြစ်နေတယ်နော် obviously ဒါကြီးအားလုံး bone marrow ထဲမှာဖြစ်နေတယ်အဲ့ B cell က mature ဘယ်မှာဖြစ်လဲဆိုတော့ bone marrow ထဲမှာပဲ mature ဖြစ်တယ်အဲ့မှာကျွန်တော်တို့နည်းနည်းလေးရှုပ်ထွေးစီရကဏ္ဍကြီးရှိရ mature ဖြစ်တယ်ဆိုတာ what does it mean အဲ့တော့ကဲဒီဆဲတွေဘယ်မှာ mature ဖြစ်လဲ bone marrow ဒီဆဲဘယ်မှာ mature ဖြစ်လဲ everyone knows that thymus မှာဖြစ်တယ်အဲ့တော့ကျွန်တော်ကအဲ့ဒါလည်းတော့မသိဘူး what does it mean mature ဖြစ်တယ်ဆိုတာ human mature ဖြစ်တယ်ဆိုတာသိရဒီ immune cell မှာ mature ဖြစ်တယ်ဆိုတာဘာလဲဆိုတော့ခေါင်းထဲမှာဘယ်လိုပေါ်လာလဲဆိုတော့ antigen ကို at their fullest နဲ့တုံ့ပြန်နိုင်တယ် mature ဖြစ်တာပဲ။ဒါပေမဲ့ antigen ကိုတုံ့ပြန်ဖို့သူတို့ရဲ့ efficient အကောင်းဆုံး quality ကိုလုံနိုင်ပြီဆို mature ဖြစ်တယ်။အဲ့တော့ဒါပေမဲ့တကယ်တကယ်ကျတော့ bone marrow မှာ B cell က mature ဖြစ်တယ်လို့သာ theoretically basically ဆိုတာရှင်းထားတာ။အမှန်တကယ်တမ်းကျတော့အဲ့မှာအရင်တော့မကောင်းသေးဘူး။သူတကယ်အရင်တိုက်ရိုက်ခိုက်ရှိသွားရဲ့နေရာကအဲ့ lymphatic tissue ဆိုတော့ lymphatic tissue ကိုနည်းနည်းလေးမှတ်မိကြလားမသိဘူးကျွန်တော်တို့ primary နဲ့ secondary phase ဆိုပြီးခွဲထားရယ်နော် primary lymphatic tissue ကထုတ်တဲ့နေရာလေး production လုပ်တဲ့နေရာလေး bone marrow လို့ diamond ဆိုပေါ့ secondary lymphatic tissue ကကြတော့တိုင်းကျင်တဲ့နေရာလေးခုနသူတို့ mature ဖြစ်သွားပြီလို့ကိုယ့်အကိုကြွေးကြော်နေတဲ့ဘောင်တွေကိုတကယ် mature အမှန်ကန်ဖြစ်ဖို့အတွက်တိုင်းကျင်ပြီးရယ်ဆိုတော့ antigen နဲ့ထိတွေ့ပြီးပြီးတော့ efficiency တက်တောင်လုပ်ပြီးရယ်နေရာ secondary lymphatic tissueကျွန်တော်ရဲ့ lymph nodes တွေ mold ပေါ့ because associated tissue ရဲ့မျိုးပေါ့နော်။ air patches ဆိုပြီးရမှာအဲ့မျိုးအာခေါင်ထဲမှာဆိုပါ epithelial ring နဲ့အဲ့ lymph node ထဲမှာတကယ်တော့ဒီခေါင်ကသူ့ရဲ့အစွမ်း fullest ကိုရောက်သွားတာ။အဲ့တော့ကျွန်တော်ကတမင်သက်သက်အဲ့ဒါကိုဘာလို့ပြောလဲဆိုတော့ mature ဖြစ်သွားပြီဆိုလို့ရှိရင်အဲ့ခေါင်အစင်းစစ်တိုက်ခံပြီးအဲ့မှာကိစ္စပြီးပြီလို့ထင်နေမှာဆိုလို့နောက်ပိုင်းကနည်းနည်းရှုပ်လာလိမ့်မယ်။အမှန်ကျတော့တကယ်သူတို့ကောင်းသွားတာသူတို့ရဲ့ fullness ကိုဖြစ်သွားတာ acquire immune အပြည့်ရသွားတဲ့အချိန်အဲ့ secondary lymph node မှာမရဘူးနော် okay အဲ့တော့ဒီဟာလေးကိုလည်းကျွန်တော်အဲ့လိုဗီဒီယိုလေးပဲဒီတိုင်းပဲထားခဲ့လိုက်တော့နော်အဲ့တော့အားလုံးသိရတဲ့အတိုင်းပဲ game fight series မှာ T cell နဲ့ B cell က acquire ရဲ့မှာပါတယ်ခုနကရှေ့ရ myeloid တွေအားလုံးကလည်း innate ပဲ natural killer ဆေးရတယ် innate ရတယ်အဲ့ဒါလည်းဒီတိုင်းပဲခဏထားလာဒါဆိုကျွန်တော် innate နဲ့အကွာရအခုပြန်ပြီးတော့ဟိုအပြန်လုပ်မယ် clarification ပြန်လုပ်မယ် clarifying ပြန်လုပ်မယ် hush ဟုတ်ကောအဲ့ဒါဆိုလို့ရှိရင်လာပြီဒါလေးကနည်းနည်းလေးကျွန်တော်တို့ပြင်ဖို့အကောင်းရင်အကောင်းပဲဘာလို့ဆိုတော့ဒီမှာရှိနေတဲ့ audience level အားလုံးကမတူဘူးဆိုတော့ကျွန်တော်ကဂျာတော့အားလုံးအတွက်ကိုကြည့်ပြီးတော့အစအနေနည်းနည်းပြန်ပြီးတော့ပြောလိုက်တာပါနော်အဲ့တော့ innate ရှိရ acquire ရှိရ okay innate နဲ့ acquire ကဘာကွာလဲဆိုတော့ innate က specificity မရှိဘူးအဲ့မှာစတာပဲ what is specificity အဲ့ဟာကလည်းအားလုံးကရေးရတော့သိတာကြီးပဲအရင်ဒီ data တွေတည်းရေးရတယ်ဒါပေမဲ့ပြချာကျွန်တော်တို့နောက်မှာဒီ data ပြန်ကောင်းတယ်ဘာဖြစ်လို့ဒီ data ပြန်ကောင်းမလဲဆိုတော့ရောဂါဒီမှာဟော treatment မှာဟောအရေးကြီးလို့ဒီနောက်တစ်ခုကဒီကြောင်းရမ်းကြတော့ memory မရှိဘူးအဲ့ဒါလည်းတေလောက်အောင်ရေးကြည့်လိုက်ကျွန်တော်တို့ဒီ vaccine ကိစ္စမှာအဲ့ memory ကိုနားမလည်ဘူးဆိုရင် vaccine ကိုဖဲအချိန်မှာ booster dose ဆိုမှလည်းထိုးဖို့မလိုဘူးလားပြီးလို့ရှိရင်ယောဂါတစ်ခုဖြစ်ပြီးလို့ရှိရင်အဲ့ဒီယောဂါပြန်ဖြစ်မှာလားမဖြစ်ဘူးလား AS ဆိုဖြစ်မဖြစ်ကဘာကိုကြည့်ပြီးပြောမှာလဲအဲ့ဒါကြီးကကျွန်တော်တို့ကဒီဟာချွတ်မှရမှာနော်ဟုတ်ကဲ့နော်အဓိကတော့အဲ့နှစ်ခုပေါ့နောက်တစ်ခုကကြတော့ adaptation adaptation နဲ့မရှိပြန် adaptation ကလူတိုင်းဒီရပထမတစ်ခေါက်တွေးတော့လဲဒီပုံနဲ့ပဲ response လုပ်တယ်ဒုတိယတစ်ခေါက်လဲဒီပုံနဲ့ပဲ response လုပ်တာ image acquire ကြတော့အဲ့ဒါကြီးအားလုံးရှိလို့နာမည်က acquire ဖြစ်တာအ
Wow, acquired immune system, very impressive. Hello, bleeding clotting system, clotting fatari, collagen, the colon to be a low low water lower, the only lower. Whether a qua, they say, I jar, long one of you. In the garden, say, I jar, eh, in a machine, tokayam, a qua machine, tokayam, now some jar in a row. The yam at the checker, now some jar and homes of messy at home, me and mamma. Oh, me and mamma, one of me, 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 Nakong longa, the count, endocrine sakane, positive feedback less like that, negative feedback less like that. I don't use it, I don't know about shoulder. Also, endocrine, the lender, DSH car, D3, D4 go, stand middle loader at Harry. Immune system, show token, the lender. D-Segani, macrophage go, positive, similar to macrophage are the details similar to yard. Again, macrophage can in the IDCO can pay to yard. It all that I'm going to know in use it and then show them. All right. The more of the innate go acquired go car. The connetagon, female who she is positive feedback as I do yard, negative feedback as I do, but from the stem with little yard, inhibit a little yard again. Now, that clinical margin root is easy zone point. I mean, the popular vessel, along the hero, mummy gave a timing. In Nate's car, first line. Yes, no, eight gone, sassaging, infection, sawing me, a conical sawing me, ammunition, inflammation, sawing, inning a sire. I inning a sire, a chamber. Then acquire response she machine, go to me like it. Then for sight, Makayo, or time like it. I don't need, nor never. What does it mean? It means nothing. It is false negative. Time may have created you. You did not go out. Could have got already in the gunny, first line and be all. Acquire go to come here, palo malle, stem relay go panelo malle, straw. English low lemmajo, German low lemmajo, Namalu lemmajo. Through language netherojoma, through language got by lay, cyto gaini. I cytokine, obviously interleukin, interferon. I come you, general, Bumiti, Bamatina, to a pay later. Panay pay later, or say that we pay later. Say a patinizer, even ancestrine. I do profano, tyclophanet, or steroidobo. I don't know, so you got me like, oh, okay, Tiani team, but you know, Pazo, I cytokine, I don't pay for it. Fiva then, temperature, jawa, eh? I cytokine, let me try to also general. A quiet is housing my young drama. I judge him. I do not science and not think that die. Time acquire majau like pool so ye acquire mama memory shea acquire mama adaptation shea acquire gamma in nego bien yole stimulate and look nice on shea. So I joga go the care eliminate irritate loach in my look like or don't I line on not to come egg on top when I eat. I do not that. Tacky your science and then tacky. I don't know the COVID trip, don't worry, through Jora. And said the Taulu Yamia or Mati, they would have yoga, the town at Amadan, the Shore, Neo Munusamatown, a parasit the Mori Veta, parasit the Mori Sisha, through our Visha Mati, although novel virus generally. Sasa was in Chete had to drag through Tasha Sinara. After the virus of Kuwena, interferon the Tote, A interferon, Efa, Vita, Kama, Kama, Pianoma, who got a quiet out of Rapa, and we see a one of the I don't know what. Hello, hi, Nadalusian. Writers look at a chain marble. Even history made it a chain marble. Onset that 3 years. Incubation period 3 years. And we were not going easy as at the ball about. I don't know what. Now so
sorry this slide is important line in the beginning so in balance innate ka first line ai kaung ka ni acquire ko stimulate lou da that's it now the chat now the sentence that ya ma ai innate first line ka specificity ma shi bu memory ma shi bu adaptation ma shi bu so lo ma paw lo ma tin ni tu shi ni lo acquire ka stimulate phit de lo lo so a mat tha lo ya de now the check ka now the check ka kuna jin lo innate system ma ba sai ri ba lai da jin lo an na sa ga ya no innate system ma ba sai ba lai monocyte macrophage eosinophage basophage mast cells ai kaung ni a long ka at they are fullest ma ho de ah the most important point ba kuna ba lai so monocyte so ya kaung lu rai di ya ba yi le scavenger ဆဲပေါ့အမိုက်လာကောက်တယ် light မျိုးရဲကောင်နော်အဲ့အဲ့အဲ့ဒါတော့ဆက်တည်ရမယ်တော့ဆက် step ပေါ့အဲ့ monocyte ကအမိုက်လာကောက်တယ် light မျိုးရဲကောင်က light မျိုးနိုင်လားမျိုးနိုင်တယ်ကြိုက်တဲ့ကောင်လား foreign body လို့ထင်တယ် own antigen လို့မထင်ဘူးဆိုရင်သူမျိုးလိုက်မှာလေသူ့ဘသူကခိုင်းစရာလို့လဲဘသူကမှခိုင်းစရာမျိုးသူ့အတူ auto မျိုးရဲကောင်အဲ့သူ့အစွမ်းအကုန်လာဆိုတော့မဟုတ်ဘူးသူ့acquire immune system ကဒီဟပါဆဲပေါ်အဲ့ကျွန်တော်တို့ပြီးနောက်ကြာရင်လာမှာပေါ့ဒီဟပါဆဲကနေပြီးတော့ interleukin cytokine တစ်ခုနဲ့တို့ပေးလိုက်တယ်ခမိုင်းဒါဆိုအဲ့ cytokine နဲ့တို့ပေးလိုက်လို့ရှိရင်အဲ့ဒီ monocyte ကဘာဖြစ်သွားလဲဆိုတော့အစီချမ်းတဲ့ monocyte ကြီးဖြစ်သွားတာဥပမာအနေနဲ့ပြောရင် Avengers အနေနဲ့ပြောမယ်ဆိုရင်ဘာလဲဆိုတော့ Bruce Banner နေပြီးတော့ Incredible Hulk ဖြစ်သွားတာ Bruce Banner တေးစီခုနှစ်ခုရထားတယ်ကောင်ကis very gentle ဒါပေမဲ့ तू incredible hulk ဖြစ်သွားပြီဆိုအစီချမ်းတာဟုတ်တယ်မလားအဲ့တော့သဘောဟပါတယ်ဆိုတော့ကျွန်တော်တို့ရဲ့ innate immune system ကဘယ်သူမှမဟုတ် sorry acquire system သူတို့ကို push လုပ်စီရမလို့သူတို့အလုပ်သူတို့လုပ်နိုင်တယ်ဒါပေမဲ့ i tap ပို့လုပ်နိုင်သေးတယ် i tap ပို့လုပ်နိုင်သေးရဲ့အဲ့အကြောင်းမလို့innate system နဲ့ acquire ကိုကူဖို့က low up ဖို့များတယ်ရောဂါတော်တော်များများမှာ infection တော်တော်များများမှာ okay เนาะအဲ့တော့ intake ကနေ acquire ကိုကူလိုက်ပြီဆိုလို့ရှိရင်ဘာဖြစ်သွားပြီလဲဆိုတော့ခုနလိုမျိုး adaptation တွေဖြစ်လာမယ် memory တွေရှိလာမယ် specificity တွေရှိလာမယ်အဲ့ဒါ one of the areas which we need to clarify ပါဖြစ်လာမယ်အပြင်အများကြီး potential ရှိသေးတဲ့ innate cells တွေကို at their fullest go ထပ်ဖြည့်ပေးနိုင်သေးရဲ့အဲ့တော့ innate ကနေအကွာရပြောင်းဖို့အရှိရှိလာတယ်အရင်ရေးကြည့်ရဲ့ incredible hulk နဲ့မှ thanos ကိုသွားတိုက်လို့ရမှာဒါတော့မနိုင်ဘူးအဲ့တော့ bruce banner ဘဝနဲ့သွားတိုက်မယ်ဆိုရင် thanos ကအပြေကျိမ့်မယ်အဲ့တော့ monocyte ကလည်းလိုပဲအဲ့ဒါ clinical ဘဝအနေနဲ့ shutdown နေပြောမယ်ဆိုရင်ပြီးရင်တော့ထပ်ပြီးတော့ပါမှာပါဒါပေမဲ့အခုကျွန်တော်တို့ slide တစ်ခုရှင်းကြည့်မှာ clinical application ပါမှာပေါ့မပိုင်ရင်းမြစ်ကုန်ထပ်သွားမှာအဲ့တော့ tb ပိုးဝင်တယ်obviously ဘယ်ကဝင်တာလဲ mycobacterium tuberculosis ဘိုက် sorry respiration tract ကဝင်တယ်ဟန်ဆက်ကိုရောက်လာတယ် monocyte ကမြို့ထားလိုက်တယ် okay မြို့ထားလိုက်တယ်နော်ပြီးရင်အဲ့ကနေဒီကနေဘာသာဖြစ်လဲဆိုတော့ acquire system ပါလာရယ်ဆိုရင် acquire ကိုသွားပြီးဘယ်လိုပါလာလဲဘယ် language နဲ့လဲ specificity ဘာနဲ့ရတော့ပြီးမှလာတာပေါ့ acquire system ကဘာလုပ်လိုက်လဲဆိုရင် gamma interferon ပြန်ထုတ်ပေးလိုက်တယ်အဲ့ gamma interferon ကအဲ့ gamma interferon နဲ့တွေ့လိုက်ပြီဆိုရင် interferon gamma နဲ့တွေ့သွားပြီဆိုရင် bruce banner monocyte က incredible hulk monocyte macrophage ဖြစ်သွားတယ်။အသေးချမ်းတာအဲ့တော့အသေးချမ်းတဲ့ကြောင်ဘာလုပ်လိုက်လဲဆိုတော့သူ့အတူလဲ B-lab မြေလောင်းလိုက်တယ် granulomas ဖြစ်သွားတယ်။နောက်တစ်ခုကသူ့ထဲမှာရှိတဲ့ fighter ကအစာပလာကြီးအကုန်ဆွဲထုတ်ပြီးတော့မင်းတို့ဖေးစန်းဆိုပြီးတော့သူ spray နဲ့လိုက်ချမ်းတာ natural oxide တွေထွက်လာတယ် granules တွေထွက်လာတယ် free radical ရထွက်လာတယ်အဲအကြောင်းဘလို့ necrosis ဖြစ်သွားတာ cavitation နဲ့ necrosis ဖြစ်တာအဲကြောင့်ကျွန်တော်တို့ဗာတွေ့ရတယ် TB မှာ necrosis တွေ့ရ Okay เนาะအဲအကြောင်းဘလို့ကျွန်တော်တို့ TB မှာ one of the tests we order especially for the screening test for ဗာဆက်လိုက်တာလေ gamma interferon ဖြစ်တာအဲအခုဘလို့ခေါ်အခု interferon releasing test go test လမ်းတွေ့နော်လို့ခေါ်အဲအကြောင်းအဲကျွန်တော်တို့ကအဲ့ဒီအချိန်မှာဒါဒီဆဲတွေကမကောင်း acquire system မကောင်းခဲ့ဘူး interferon gamma လည်းမထုတ်ဘူးဆိုရင် ITB ပို့
incredible ဟောင်းနဲ့တတ်လို့မရတော့ဘူးဘရုစ်ဗန်နာနဲ့ပဲတတ်ပြီးတော့ပဲဘရုစ်ဗန်နာနဲ့ရှင်းမှာပေါ့ဒီဗီယိုလည်းနိုင်မှာမဟုတ်ဘူးမနိုင်တော့ဘာဖြစ်မယ်လို့ထင်တယ်ခုနငုံထားတဲ့ဒီဗီယာလွတ်ထွက်သွားတယ်လွတ်ထွက်ကုန်တော့အဲကြောင့်မလို့ငုံထားရာနေလွတ်ထွက်ပြီးပြန်ပြန်ဖြစ်တယ်လေလေးတန်လေး that is the meter ကငုံထားတာအဲကနေပြီးတော့ဘူးမသိပါမသိနဲ့ steroid သားတောက်တယ်ဘူးမသိပါမသိမစောက်ဘူး indication တစ်ခုရှိတော့ steroid သားတောက်တယ်အဲ့ချိန်မှာလေးတန်တီဗီကိုတွားမစစ်ဘူးမစစ်ဘဲနဲ့ steroid ကိုဘုံဆိုတောက်လိုက်တော့ emergency မလို့ပေါ့ထားပါတယ်အဲ့မှာလွတ်ထွက်သွားအောင်ဘာဖြစ်လို့လဲဆိုတော့ bruce banner ဘဝပြန်ရောက်တာလို့ဟုတ်ကဲ့နော်အဲ့တော့ကျွန်တော်တို့ကဒါကထပ်ပြီးတော့ချုပ်ငုံပြီးပြောတာအဲ့တော့ innate system acquired system ဘယ်ဟာကိုအရေးကြီးလဲအဲ့လိုပြောစရာအကြောင်းကိုမရှိဘူးနှစ်ခုလုံးအရေးကြီးရယ်ကိုင်းကျွန်းမြင်ကျွန်းကိုင်းပြီးပဲဘယ်ဟာကိုအရေးကြီးလဲဆိုတော့ပိတ်ကိုပြောရှင်နေတယ်နေရာဦးမင်းတခုပြောတခုမပြောရင်ခေါင်းအောင်ရိုက်မှာဆိုရင်တော့ it depends on the disease အဲ့ disease က acquired system ပေါ်ပိတ်မှုတည်နေလားအဲ့ disease ကို respond လုပ်ဖို့အနေနဲ့ပေါ်မှုတည်နေလား that's it ဟာဟုတ်ပြီအဲ့နောက်တစ်ခုကကြာတော့ကျွန်တော်တို့က innate ကလည်း acquired ကို stimulate လုပ်တယ် acquired ကလည်း innate ကို stimulate လုပ်တယ်အပြင် inhibition နဲ့ပြန်လုပ်တယ်အဲ့ဒါvery crucial ရင်ခက်ကတော့အရေးကြီးချိန်မှာကြီးလိုက်မယ်အခုခက်မှာဖေလောင်းအောင်အရေးကြီးရယ် immune system ဆိုတာထကြွတောင်းကြမ်းနိုင်ဂုဏ်ယူရမယ့်ကိစ္စမဟုတ်တော့ဘူးဘာနဲ့အဆုံးတက်သွားမှာလဲ auto immune ဖြစ်သွားနိုင်တယ်ခုနလို cell necrosis ဖြစ်သွားမယ်ဆိုရင် TVO lens မှာဆိုအမှ cavitation အပေါက်လေးနဲ့အဆုံးတက်သွားမယ် hepatocyte မှာဆိုဘာနဲ့အဆုံးတက်လဲ B cell ကိုခြံရင်ခြံရင်နဲ့permanent hepatitis ဖြစ်သွားမယ်အဲ့လိုပေါ့အဲ့ဒါကိုယ်ကကိုချိုင်းနေတဲ့ဒုက္ခတွေရောက်ကုန်တာလေ auto immune တွေဖြစ်သွားမယ်နောက်တစ်ခုကကြတော့လောက်စာအဆုံး brain မှာထားပါတော့ meninges ကိုဖြတ်ပြီးတော့ brain inflame ဖြစ်မယ်ဆိုရင် brain ကလုံးဝခန္ဓာကိုယ်တစ်ခုလုံးမှာ inflammation ထံကိုမခံနိုင်ဆုံးနေရနော်အဲ့ဒါကြောင့် astrocyte ရဲ့ food process တွေနဲ့ကာပေးထားတာ blood brain barrier လို့ပြီးဘာထဲမဝင်လာတဲ့ဟေ့ဆိုပြီး inflammation ဖြစ်မှာဆိုလို့ဖြစ်တယ်ထက်ကထက်ကထက်ကဖြစ်တယ် inflammation ဖြစ်ဖြစ်ဖြစ်နောက်ဆုံးအဆိုးဖြစ်ဖြစ်ပြီး alzheimer ဖြစ်တာအခု alzheimer ဘာကြောင့်ဖြစ်လဲဆိုတော့တော်တော်ကြီးပြီးနေရတာပဲအဲ့လိုမျိုးဖြစ်တာပေါ့အဲ့တော့ inflammation ဒီညာတိုင်းလုံးဝမကောင်းဘူးနော်လိုအပ်မှာများအဲ့တော့နောက်ဆုံးမလိုအပ်တော့ဘူးခေဆိုလို့ရှိရင်ဘာပြန်လုပ်လဲဆိုတော့အဲ့ဒီ regulatory cells တွေအဲ့ဟာတွေရှုပ်လို့ကျွန်တော်နောက်မှဆက်ပြောတာပေါ့ macrophage တွေ regulatory T cell တွေကနေပြန်ပြီး suppress ပြန်လုပ်လိုက်တယ်အဲ့တော့ autoimmune ထံကနေကာကွယ်ပြီးသားဖြစ်သွားတယ်။ cytokine storm တွေပါမဖြစ်လိုက်ဘူးပေါ့။အဲဒါကြောင့်မလို့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာတကယ်တကယ်နဲ့အကောင်ပလောင်ဝင်လာပြီးပြန်ချဖို့လိုတဲ့ cytotoxic T cell က just ဘလောက်ပါဆန်လို့ထင်လဲ။ T cell ရေအများကြီးရှိရယ်။အဲ့ထဲမှာမှ cytotoxic T cell နဲ့ပြန်ချမယ်။အဲကျွန်တော်အခုပြောတာနည်းနည်းစောပါလို့ sorry ။ပြီးရင်တော့ထပ်ပြီးပြန် clarify လုပ်တာပေါ့နော်။အဲ့ cytotoxic T cell ကို activate လုပ်လိုက်မှဒီကောင်ချမှာလေ။ T cell ရေအားလုံးထဲမှာ activate ဖြစ်ဖို့တော့ 1% ဆိုတော့လောက်ပြီ။အဲ့တော့ 1% တော့လုံလောက်နေပြီဟာကိုမထိနိုင်နဲ့တိနိုင်နဲ့ဆွတ်ဆက်လုပ်လိုက်တော့မှလူရဖြစ်မှာနော်အဲ့လိုမဖြစ်အောင်လေ regulation ပြန်ရှိရအဲ့ခါကြီးအခုခေတ်မှာအရေးကြီးလာရောဆိုကျွန်တော်တို့ဒီ checkpoint immune checkpoint inhibitor တွေပါလေစီးပြီးပေါ်လာလို့နော်အဲ့ဒါကြီးပြင်သွားတာပေါ့အဲ့တော့ဒါလေးကိုကျွန်တော်တို့ move on လုပ်လာပြီအဲ့ဆင် overall နည်းနည်းတော့ဒီလာပြီကဲအဲ့ဆင်နောက်တစ်ခုအရှုပ်ထုတ်တော့ complement compliment ဆိုတာဘာကောင်းင်းလဲ။အဲ့ compliment ဆိုတာဘာကောင်းင်းလဲဆိုတော့နိုင်ငံတကာနဲ့တကယ်အငင်းပွားကြတာပေါ့။တချို့တွေက innate ပြောတချို့တွေကအခွာပြောဟာရိုးစုံပြောနောက်ဆုံးတဲ့အကြောင်းအားလုံးသဘောတူတာ innate လည်းပါတယ်အခွာလည်းပါတယ် compliment လည်းမှာ innate ကိုရောအခွာရောဒီကောင်ကလှုပ်ဆောင်ပေးရတဲ့အထက်မှာပါတယ်။အဲ့ဒါကြတော့အားလုံးသဘောတူပါတာပေါ့။အဲ့တော့ compliment system ကိုအခုပြောနေရင်အားလုံးပြင်သွားမှာ။အဲ့တော့ကျွန်တော်တို့ကရှုပ်လဲရှုပ်တယ်သိပြဖို့လည်းကောင်းတယ် is a true is a real name အဲ့ကျွန်တော်ကခြုံငုံပြီးပြန်ပြောလိုက်တယ်အဲ့ compliment system ကခုန innate ကော acquire ကော stimulate တဲ့ process ပြီးလို့ရှိရင် compliment system မှာအဓိက part တွေပေါ့ဒါတော့သိရင်ကောင်းတာပေါ့နော် classical pathway ပြီးလို့ရှိရင် alternative pathway တိတ်အရေးမကြီးရဲ့ lasting pathwayအဲ့တော့ alternative pathway classical pathway okay obviously နာမည်ကောင်းတော့ classical pathway နဲ့စတာပေါ့ဒီဟာတော့အရေးကြီးတာလေးရယ်ယူပြောလိုက်တော့မယ်ဘာဖြစ်လို့လဲဆိုတော့ clinically မှာအဲ့ဒါပဲအရေးကြီးတော့ even for exam မှာတော့အဲ့တော့ complement ဆိုတာဘာလဲဆိုတော့ obviously protein တွေပဲအဲ့ကောင်လေးဘယ်ရောက်ထုတ်လဲ
ဘာမှမသိရင်လေဘာလို့ကောက်ပြောနိုင်လဲမှန်ဘူးက99.99ပါဆန်မှရှိတယ်နော်အဲ့ကနေပြောကျွန်တော်တို့ကအစား C1 နဲ့စားအဲ့ C1 မှာမှဒါမှတ်ချင်တဲ့သူကလည်းမှမမှတ်ချင်တဲ့သူကလည်းရတယ် C1 Q C1 R C1 S ဆိုပြီးရှိတော့အဲ့ကောင်တွေကသူ့ဟာသူဆိုငြိမ်းနေရအဲ့အချိန်မှာကျွန်တော်တို့က immunoglobulin ဒါ immunoglobulin လို့ immunoglobulin M or G နဲ့သွားတွေ့ရအဲ့ immunoglobulin ကအရှမ်းအရေးကြီးရအဲ့ကျွန်တော်တို့ပြင်တစ်ခုချင်းဒီ clarify နည်းနည်းလုပ်မှာအဲ့ immunoglobulin M ဖြစ်ဖြစ် immunoglobulin G ဖြစ်ဖြစ်နဲ့သွားတွေ့ရအဲ့ကောင်ကဘာဖြစ်သွားလဲဆိုတော့ C2 C4 ဖြစ်အဲ့အချိန်မှာအဆင်နေရှိရနောက်ဆုံးအားလေးပဲကျွန်တော်တို့ပြောလိုက်တော့မယ်နောက်ဆုံးဘာဖြစ်သွားလဲဆိုတော့ C3A နဲ့ C3B ဖြစ်တယ်အဲ့ဒါတင်ရအောင်โอเค C3B ကဘာလုပ်လဲဆိုတော့ဒါကြီးတော့မသိတော့မရဘူးဗျဒါကြီးကကျွန်တော်နောက်ပိုင်း complement reset တွေပါပဲအဲ့တော့မှ enter ပြလို့လေးရမယ် asset တွေကိုပါတော့မှအရေးကြီးရလေ C3A ကဘာလုပ်လဲဆိုတော့အထူးသဖြင့်မဆဲလို့ဘေဆိုဖေးလို့အခုမဆဲလို့ဘေဆိုဖေးလို့ဆိုတာလည်းခေါင်းထဲမှာဗာပြေးနေတယ်အဲ့မဆဲရေဘေဆိုဖေးရအခွင့်အရေးတွေထုတ်တယ်နိအခွင့်အရေးတွေထုတ်လို့ရှင်အခွင့်အရေးတွေက testing နေ serotonin နေ heparin နေ secondary response လို့ရှင်ဟိုဟာတွေပါ leukotriene တွေမှာထွက်လာအဲ့ဒါတွေထွက်လာပြီးတော့ဗာရက်ကုန်တာလေ vasodilate bronchoconstriction မြေတောက်အသက်ရှူကြအဲ့ဒါမျိုးတွေဖြစ်တယ်အဲ့တော့ဒီကောင်တွေကိုဗာအဲ့ကောင်တွေကိုအဲ့လိုထကြအောင်ဆောင်သွားလောက်တဲ့ကောင် C3 A ရသွားလောက်တာ C3A တခုလည်းတော့မဟုတ်ဘူး NGE ရလည်းလောက်တယ်ဒါပေမဲ့ကျွန်တော်ကအခု complement aspects နဲ့ပြောလို့ C3A ရလောက်တာအဲ့ C3A ကတော့သွားလဲသွားလောက်လိုက်တော့အဲ့ cranial nerve soft block တွေထွက်လာပြီးတော့လူကဒုက္ခတွေရပေါ့ anaphylaxis အထိပါရှာသွားနိုင်တယ်အဲ့ဒါကြောင့်တော့ဘာလို့ခေါ်ရလဲ C3A ကို anaphylaxis လို့ခေါ်တာโอเคเนาะအဲ့နံပါတ်တွေကအမှန်တော့ကျွန်တော်လည်းတက်နေတယ်ကျွန်တော်တို့ရှောင်နေတယ်ဒါပေမဲ့ရှာရှောင်လို့မရတော့လို့ C3B ကကြာတော့ဘာသွားလောက်လဲဆိုတော့ optimization လုပ်ပြရ။ဘာကြီးလဲ optimization စိတ်ပြည့်စရာကြီးငငယ်တော့ဟာပါလာပြန်ပြီလားဆိုတော့ဟုတ်တယ်။အဲ့တော့ optimization ဆိုတာပေါင်မုံထောပတ်တုပ်ပေးလိုက်တာပေါ့။ပေါင်မုံဒီတိုင်းကလေးတွေကိုသွားကျွေးရင်ကလေးတွေကမစားဘူး။အဲ့တော့ရှိုက်ပြီးကျွေးရ sorry အဲ့တော့ဘယ်လိုကျွေးရလဲဆိုတော့ထောပတ်တုပ်ပြီးတော့ကြားပါဖြူပေးလိုက်ရင်ကလေးတွေဆွစားတော့ပြည့်စိတ်ပြီးပါတော့။အဲ့တော့ immune system မှာဘာအရေးကြီးလဲဆိုတော့ကျွန်တော်တို့ခုနပြောနေရတယ် innate မှာပါတာဘာတွေလဲ mast cell တွေ monocyte တွေ neutrophil တွေဘာတွေညာရဲ့အဲ့ကောင်တွေကဘယ်သူမှ push လုပ်စရာမလိုဘူးသူ့အလုပ်သူ့လုပ်တယ် bad acquire system ကနေပြီးတော့ဖျောက်နေရလို့တစ်ချက်ပြောလိုက်တာ ਨੇ အလုပ်ကိုကျုံးလုပ်တာ at their fullest โอเคเนาะအဲ့တော့massero pesofero ကိုဒီ complement system တွေကနေပြီးတော့ဒီလိုလှုံ့ဆော်လိုက်လို့ရတယ် optimization နဲ့လည်းလှုံ့ဆော်လိုက်လို့ရတယ်အပြင် immunoglobulin နဲ့လည်းပေါင်မုံထောပတ်တုံးလုပ်လို့ရတယ်အဲ့တော့ခုနကကျွန်တော်ပြောသလို innate system မှာရှိရဲ့ cell တွေကမပေါ်တကောင်မှမပေါ်ဘူးအကုန်ဆက်အောင်နေပြီးပဲသူတို့ကို potential ရှိရာကို acquire ကမလုံဆော်ရသေးတာပဲဖြစ်ဖြစ်မှာအဲ့တော့အဲ့ဒီကောင်တွေကိုဘယ်လိုလုံဆော်လို့ရတယ်အခုလောလောဆယ်ပါနေရဲ့ picture အနေနဲ့ပြောရမယ်ဆိုတော့ optimization နဲ့လုံဆော်လို့ရတယ်ခုန monocyte တွေ basophage တွေ eosinophage တွေ mast cell တွေကဘာလုပ်နိုင်လဲ granule တွေဖြူချတာတို့လာမြို့တာတို့လုပ်နိုင်တယ်ဒီတိုင်းနဲ့လုပ်နိုင်တယ်ဒါပေမဲ့ C3B ကို C3A ကို immunoglobulin တွေနဲ့တွေ့ပါပြီဆိုရင်အဲ့ကောင်တွေရဲ့ပါဝါထားပါတော့ဒီ oxidation နဲ့ပတ်သက်လို့ဆိုတော့တို့မျိုးနိုင်စွမ်းပေါ့ဆောက်အပ်လို့ပါလို့ phagocytosis လုပ်နိုင်စွမ်းတက်သွားတယ်ပုံမှန်လဲ phagocyte လုပ်နိုင်တယ် oxidize လုပ်လိုက်ရင်လည်း phagocyte ပို့လုပ်နိုင်တယ်ဘယ်တော့တက်သွားရလဲထင်တယ်အစ3000လောက်တက်သွားတယ်ဟုတ်ရေနော်အဲ့တော့တို့ကိုတွန်းအားပေးလိုက်ရင်ဘယ်တော့ ठी potential ဒီကောင်တွေရှိလဲဆိုတာစဉ်းစားကြကြည့်ပါဒီကောင်တွေအမှန်စင်ပေါမမစားဘူးရိုးတုတ်တရားဖြူလိုက်လို့ရှိရင်ခြုံက3000လောက်ကောင်းတယ်အဲ့တော့ innate နဲ့ acquire ကဖေလောက်အောင်တစ်ကောင်နဲ့တစ်ကောင်ဖေးမှာမရှိဘူးအဲ့ဆိုလို့ရှိရင်အဲ့တော့
the classical pathway ma C3A na C3B ကို B အထိတော့လုံးဝ okay ပါတယ်။အဲ့ကနေဘာဆက်ဖြစ်လဲကြည့်ကြည့်ရအောင်။အဲ့အဲ့ C3A နဲ့ C3B ကနေပြီးတော့ကျွန်တော်တို့ဘာဆက်ဖြစ်လဲဆိုတော့ C5 to C90 ပါဖြစ်လို့ရတယ်။အဲ့တော့ကျွန်တော်ငယ်ကတော့ common pathway လို့ခေါ်တာမဟုတ်ဘူးနော် final pathway လို့ခေါ်တယ်။ C5 to C9 ဖြစ်လို့ရတယ်။အဲ့တော့ C5 to C9 ကဘာလောက်တာလဲဆိုတော့ရေထိုးတက်တာ။ဘာကိုရေထိုးတက်တတ်တာလဲ။သူတို့ကြည့်မရတဲ့ကောင်ရှိသေးတယ်ဒါသူတို့ဒီကောင်ကြည့်မရအောင်လဲဆိုတော့ obviously antigen ပေါ့နော် bacteria ပဲထားပါဒီမှာဒါမှမဟုတ်လဲ virus ပဲထားပါ bacteria ဖြစ်ဖြစ် virus ဖြစ်အဲ့ bacteria တို့ virus တို့သူကဘာလုပ်လိုက်တာလဲဆိုတော့ water channel ဖောက်လိုက်တယ်တကယ်ကြီးလို့တက်တာနော်ရေလို့တက်တယ်နောက်တာပေါ့အဲ့တော့ဘာလို့ခေါ်လဲဆိုတော့ membrane attack complex လို့ခေါ်တယ် membrane attack complex လုပ်လိုက်တယ်ရေမြောင်းဖောက်လိုက်တယ်ရေသွင်းလိုက်တယ် hydrolysis ဖြစ်သွားတယ်ဖြစ်ရယ်အဲ့တော့အဲ့အဲ့ဒီကဘာလို့ရမှာလဲငါတို့တော့နှားပြီနဲ့တူရဲဆိုပြီးတော့ခြင်နေတယ်နော်ဘယ်တော့အရေးတော့ကြီးရ C5 to C9 မရှိရင်ရေထိုးတက်လို့မရအောင်အဲ့ရေထိုးတက်တာမှာအဓိက effective ဖြစ်တဲ့ရေထိုးတက်တဲ့ဒီ effective ဖြစ်တဲ့အကောင့်နေရာအဲ့ဒါ encapsulated bacteria တွေကပ်ဆူးရှိရအောင်လေ Neisseria gonorrhea အဲ့ဒါကြောင့်မလို့ gonorrhea တွေခဏခဏဖြစ်တာဘယ်လိုလူတွေမှာလဲC5 to C9 decision C မှာအဲ့တော့အဲ့ဒါသံပွဲမှာလည်းအရေးကြီးမယ်အပြင်ကျွန်တော်တို့နိုင်ငံမှာအဲ့ဒါအရေးကြီးရယ်ကျွန်တော်တို့နိုင်ငံကဂနိုရီးယားရှိရယ်ဒီနိုင်ငံနဲ့ရှိပါတယ်အဲ့တော့ဂနိုရီးယားရှိရထားလိုက်တော့ကုပေးလိုက်လို့ရတယ်ဒီဂနိုရီးယားဂနိုရီးယားထက်ကဖြစ်နေရင်တော့ထက်ကဆက်ရှိရဆုံး900မီလီဂရမ်အရင်ထိုးရမှာအပြင် C5 C9 decision C နည်းနည်းတော့ကျွန်တော်စဉ်းစားရမှာပေါ့နော် Okay နော်နောက်တစ်ခုကကြတော့ alternative pathway alternative pathway ဆိုကြတာ classical pathway မဟုတ်ဘူး alternative ပေါ့အဲ့တော့ဘာကွာတာလဲဆိုတော့ခုနကကျွန်တော်တို့ပြောနေတဲ့ c ဟိုဟိုဖောင်ဒေးရှင်းပြနေခုနကကျွန်တော်တို့ပြောနေတဲ့ c1 ကနေဘာဖြစ်တယ် c3 a နဲ့ b ဖြစ်သွားတယ်အဲ့ကနေမှတစ်ဆင့်ကျွန်တော်တို့ဘာဖြစ်သွားရလဲအဆင့်ဆင့်ထပ်ဖြစ်တယ်အခုကကြတော့ဘယ်လိုလဲဆိုတော့C3B ဆိုရအောင်က IgM နဲ့ IgG တွေမလိုဘူးတဲ့ဟုတ်ပြီနော် C3B ဆိုရအောင်က IgM နဲ့ IgG တွေမလိုတော့ဘူးဒီမှာလိုရယ်ဒီအဆင့်ဆိုရင်နော်ဒီတော့ကြောင့်မလိုတော့ဘဲနဲ့ဘာဖြစ်လဲဆိုတော့ဥပမာသူဟိုဆဲကိုကြီးကပ်လိုက်ဒီဆဲကိုကြီးကပ်လိုက်လုပ်နေတဲ့ C3B ကအဲ့ဒီအချိန်မှာ C3B ကအုံးဆဲကိုကပ်နေတယ်။အုံးဆဲဆိုတာကိုယ်ပိုင်ဆဲပေါ့ကျွန်တော်တို့ရဲ့ hepatocyte တို့ဘာလို့ညာလို့ပေါ့။အဲ့ကောင်တွေကိုကပ်လိုက်လို့ရှိရင်အုံးဆဲမှာသူ့ကိုဘာသွားလုပ်လိုက်ဆိုတော့ inhibit လုပ်လိုက်တာ။ကျွန်တော်တို့ every အုံးဆဲမှာ C3B ကို inhibit လုပ်တဲ့ marker တွေရှိရ။ဒါပေမဲ့ healthy အုံးဆဲမှာချုပ်ရင်းချက်ရှိနေတယ်။ဒါမှမဟုတ်လို့ရှိရင် bacteria ဖြစ်နေတယ်။ဟာပါလား။ဒါမှမဟုတ် virus ဖြစ်နေတယ်။အဲ့ဒါဆိုလို့ရှိရင် C3B ကဘာဖြစ်သွားပြီလဲဆိုတော့ activate ဖြစ်သွားပြီအဲ့ကြောင့်ဘာဆက်ဖြစ်မလဲခုနအတိုင်းဆက်ဖြစ်သွားလို့ရတယ်ဘုံစတိတန်ဆက်ဖြစ်သွားအဲ့ဒါ Okay နော်အဲ့ဒါကြောင့်ဘာလဲဆိုတော့ alternative pathway အဲ့ဒါဒါကိုကြည့်ပြီးတော့ဘယ်လိုထင်လဲ classical pathway ကဘာပေါ်မူတည်လဲ acquired system ပေါ်မူတည်ရဲ့ဘာဆို immunoglobulin လို့ရတယ် immunoglobulin ဆိုတော့ obviously B ဆဲကနေထွက်တာအဲ့တော့classical pathway อ่ะအဲ့အကြောင်းသူတို့ပြောတာ acquire sign နဲ့တို့ပြောတာ alternative pathway อ่ะကြတော့ innate sign နဲ့ဘာဆိုတော့အဲ့ဒီ immunoglobulin မလိုဘူး Okay နော်ကြည့်ရတဲ့ကျွန်တော်တို့ကဒီ complement ကိုလုံးဝဒီမှိုင်းတစ်ခါရယ်ဟိုပါလောက်လိုက်တော့မယ်ဖြတ်ခဲ့ပြီအဲ့ဆိုရင်ကျွန်တော်တို့ကခု innate နဲ့ acquire ကိုပြန်ချိန်တာပြန်စားမယ်အဲ့တော့လူနာတယောက်စီဘာဝင်လာမလဲအန်တီဂျင်ဝင်လာမယ်အကောင်ပလောင်တစ်ခုဝင်လာပြီအကောင်ပလောင်ဝင်လာပြီ skin တွေဖောက်ဝင်တဲ့ခါကျပြီးသွားတယ်ကျွန်တော်တို့ပြောစရာအကြောင်းမရှိပါဘူးနော် everyone knows that ဝင်လာပြီဆိုလို့ရှိရင်ဘာသွားတွေ့လဲဆိုတော့ဖောက်ဝင်လာပြီဆိုရင် epithelium စာမှာပဲလေတရှိတူတာများများ epithelium ရှိအောင် epithelium ထဲမှာဘာရှိလဲဆိုတော့ monocyte ရှိရယ် epithelium ထဲမှာပဲများများနေအဲများများနေအောင်မဟုတ် 100% နေ langan hand cell အဲ့လိုမဟုတ်ဘဲနဲ့skin epithelium မှာလည်းမဟုတ်ဘူးတခြားနေရာမှာလည်းနေလို့ရှိရင် dendritic cell
အဲ့တော့အဲ့ဒါကြီးကအားလုံးကဘာပဲလဲဆိုတော့မိုနိုဆိုက်ပဲမိုနိုဆိုက်နေတဲ့နေရာပေါ့မူတည်ရပါဦးမှာဘောမှန်နေအော်စီယိုကလပ်ဒါဆိုရင်အေဗီယိုလာဆဲဒေဗာမန်နေကာဖာဆဲပရိမန်နေမိုက်ခရိုကလီယာဆဲကီကီမန်နေကီကီမန်နေပါအော်ဖစ်ဆန်ဂျီယာဆဲနော်အဲ့လိုမျိုးပါအဲ့တော့ဒန်ထရိုဒန်ထရိုကျဆဲတွေကဘာလုပ်လဲဆိုတော့အဲ့အန်တီဂျင်ကိုညှို့လိုက်တယ်ရှင်းတယ်ဒါဒန်ထရိုကျဆဲဒန်ထရိုကျဆဲကိုကျွန်တော်တို့ဘာဖြစ်ပဲမြင်လို့ရတယ်မိုနိုဆိုက်ဖြစ်မြင်နေရတယ်ဒန်ထရိုက်တွေပါနေလို့ဒန်ထရိုကျဆဲလို့ခေါ်လိုက်တာအဲ့တော့ဒီတော့အန်တီဂျင်ကိုညှို့လိုက်တယ်ညှို့လိုက်တော့ပြီးသွားလားဆိုတော့ပြီးသွားတဲ့အချိန်နဲ့ရှိရဒန်ထရိုကျဆဲကလည်းအန်တီဂျင်ကိုညှို့လိုက်တယ်တက်လိုက်တယ်ပေါ့နော်မိုနိုဆိုက်ကရင်ထဲမှာလိုက်ဆိုသုံးနေပါနဲ့တက်လိုက်တယ်ပြီးရတယ်ဒီခါကျတော့မပြီးဘူးမပြီးမဲ့ဒီကောင်ဘာလုပ်လဲဆိုတော့သူ့ရဲ့ပေါ်မှာ MHC class 2ဆိုတာလည်းရှိရယ်အဲ့ဒီဟာကကျွန်တော်စိတ်ပျက်ဖို့လိုတာဒါနဲ့သိမှရမှာအဲ့ MHC class 2ဆိုတဲ့ဟာလေးပေါ်မှာအဲ့ anti gene ကိုတင်ပေးလိုက်တာမဟုတ်ဘူးအဲ့ anti gene ရဲ့ part လေးတစ်ခုပဲတင်လိုက်တာအဲ့ဒါအရေးကြီးရယ်သူတင်လိုက်တဲ့ part က acquire system acquire cell ကို irritate ဖြစ်စေရတယ် irritate မဖြစ်တဲ့ part ကိုသွားတင်လိုက်လို့ရှိရင် acquire cell အဖတ်မလုပ်ဘူးအဲ့တော့ဒီမှာအဲ့ part လေးသွားတင်လိုက်တယ် anti gene လေးဖက်စင်းထွက်လို့ပေါ့ဖက်စင်းရတယ်အန်တီဂျင်ထိုးထည့်လိုက်တာဆိုတော့ဘယ်အန်တီဂျင်ထိုးထည့်ရလဲ immune system ကဒေါသဖြစ်စေလောက်တဲ့ antigenic property များတဲ့အန်တီဂျင်ထိုးထည့်ရနော်အဲ့ဒါပေါ့ဟိုဒီကျွန်တော်တို့ဈေးတွေကောင်းကောင်းတော့ပေါ့အဲ့တော့အဲ့ကောင်လေးကိုပြင်ထားလိုက်တယ်တင်ထားလိုက်ကောအဲ့တင်ရခြင်းရည်ရွယ်ချက်ကဘာလုပ်တာလဲဆိုတော့ acquire system ကိုသွားပြီး stimulate လုပ်တာအဲ့ကစားရအဲ့မှာစားရနော်အဲ့ဒါဆက်စားခြင်းတော့အင်းနိတ်နဲ့စားတယ်အင်းနိတ်ကဘာနဲ့စားလဲနျူထရိုဖီးနဲ့အမဲတန်းစားတယ်အင်းနိတ်ရဲ့ဖက်ဆဲကဖက်ဆဲကနျူထရိုဖီးအဲ့ဒါကြောင့်လို့ဆက်စားခြင်းအကျုမှာဟိုးဆိုပြီးတော့နျူထရိုဖီးရအများကြီးတက်လာဖီဗာရတက်အင်ဖလမ်မေးရှင်းတွေဖြစ်အဲ့ကနေမှတစ်ဆင့်ရီကရူမန့်ထပ်လုပ်တာတခြားဆဲတွေပါအများကြီးထပ်ရောက်လာတခြားဆဲတွေကဘေးဆိုဖီးတွေမတ်ဆဲတွေအီယိုဆီနိုဖီးတွေကျွန်တော်ပြောတယ်မော်ဒယ် site တွေထည့်ရအောင်လားအဲ့တော့အဲ့မော်ဒယ် site တွေကမျိုးလိုက်တယ်မျိုးလိုက်ပြီးရှင်းသွားရင်လည်းရှင်းသွားမယ်ဒါမှမဟုတ်ရှင်အပေါ်မှာလို့တင်ထားပေးလိုက်တယ်တင်ထားပေးလိုက်ပြီးရှင်ဘသူ့ကိုသွားပြီးတော့စကားပြောမိလဲဆိုတော့ site တဲ့ဈေးနဲ့သူစကားပြောမိမယ်ဒါပေမဲ့အဲ့ MHC class 2နဲ့စကားပြောလို့အချာရရတဲ့ကောင်ကတကောင်ပဲရှိရယ်အဲ့ဒါကဒီဟပ်ပါဆဲအဲ့တော့တီဟပ်ပါဆဲနဲ့ဒီကောင်နဲ့စကားစာပြောလို့ရတယ်။ဘာလို့စကားစာပြောလို့ရလဲဆိုတော့တီဟပ်ပါဆဲမှာက CD4 ရှိလို့ CD4 နဲ့ MHC class 2ကစကားပြောလို့ရတယ်။ငယ်ငယ်တုန်းကတည်းက CD8 နဲ့ဆိုရင် MHC က class 1 CD4 နဲ့ဆိုရင် MHC က class 2နော်။ Rule of 8ပေါ့။အခုမြောင်ရှစ်ကိုဖြစ်ဖို့ပြောရတယ်။အဲ့တော့တီဟပ်ပါဆဲကတွေ့ပါလေဟာ။ဘာလို့ခန္ဓာကိုယ်ရဲ့ဒီကောင်နေလားกว่าဦးမနေလားဆိုပြီးတော့အဲ့လည်းတော့တီဟပ်ပါဆဲကမလုပ်လဲဆိုတော့တခြားဟပ်ပါတီဟပ်ပါဆဲကဘာနဲ့တူလဲဆိုတော့မာဖီးယားခိုင်းပေါင်းဆောင်တွေသူတို့ကဟစ်မန်ဘယ်တော့မှမဟုတ်ဘူးသူတို့ကသူတို့အကောင့်ဘယ်တော့မှမတက်ဘူးသူတို့ကသူတို့လူဘယ်တော့မှမတက်ဘူးသူများကိုပဲတတ်ခိုင်းတာတတ်ဆန်ပေးပြီးအမိန်ပေးပြီးတော့သူတို့ကဟစ်မန်ဘယ်တော့မှမဟုတ်ဘူးသူတို့ကခိုင်းပေါင်းဆောင်နော်အဲ့ဒါဆိုသူတို့ဘာလုပ်လဲလဲဆိုတော့ language နဲ့ခိုင်းလိုက်တယ် language ကအများရန်ပါပဲလေ cytokine နေမှာအဲ့ cytokine နေကျွန်တော်တို့ကြည့်ရမှာအဲ့ cytokine နေနဲ့ macrophage ကိုလည်း stimulate ပြန်လုပ်တယ်အဲ့ဆို macrophage ကပွားပွားရောက်သွားတယ်နော်ခုနကကျွန်တော်တို့ရှေ့မှာပြောလာသေးပြီ incredible hulk ကနေပြီး sorry bruce banner ကနေပြီးတော့ incredible hulk ပြန်ထွက်သွားတယ်ဒါမှမဟုတ်ရင်အဲ့ cytokine တွေကအများကြီးရှိရယ်အဲ့ cytokine အများကြီးပေါ်မူတည်ပြီးတော့macrophage ဆိုလဲ macrophage က incredible hulk ဖြစ်သွားတယ်တခြား cell တွေကိုလည်း activate ထပ်လုပ်တယ်ကျွန်တော်တို့ကအဲ့ဟာကိုအခုတက်ပြီးသားမှာနော်အဲ့တော့တခြား cell တွေကိုဘယ်လို activate ထပ်လုပ်လဲဆိုတာဒီလိုပဲ Okay နော်အဲ့တော့ဆက်စချင်းအများအင်းနေနဲ့ဆက်မယ်ပြီးတော့ acquire နဲ့ဆက်နေပြီနော်အဲ့ဒါလေးတစ်ချက်သွားပြီ acquire ကိုအထုတ်အထောင်လုပ်တယ်ဒါကိုကျွန်တော်တို့ချက်သွားမယ်
အဲ့တော့အကွာကိုစသွားမယ်ဆိုလို့ရှိရင် तू ကအခုဘသူနဲ့စသွားတွေ့မှာလဲဆိုတော့ तू နဲ့သွားတွေ့မယ်ကောင်းမှာခုနကကျွန်တော်တို့ပြောနေရဲ့ဒီဟာပါပေါ့ခိုင်တော့ဒီဘက်ကခုန macrophage or dendritic cell လို့ပြောလိုက်ရတယ် dendritic cell ဖြစ်ဖြစ်အဲ့ဒါကျွန်တော်တို့ကြိုပြောနိုင်ကောင်းမယ်နော် MHC class 2ရှိမှာဒီဟာပါတဲ့စကားပြောလို့ရတယ်ဘာလို့ဆိုတော့ဟိုဘက်မှာ CD4 ရှိလို့ရှင်းနေရှိဖြစ်အောင်လေနဲ့နဲ့အဲ့ MHC class 2ရှိရတောင်နေဘက်ကောင်နေတယ်ဆိုတော့ T helper cell sorry MHC class 2ရှိရတောင်နေဒီ monocyte macrophage တွေရယ် dendritic cell ကောင်နေရယ် B cell ရယ်ဟမ်အဲ့ကောင်နေအဲ့တော့ macrophage ကနေပြီးတော့ဘာနဲ့သွားတွေ့လဲဆိုဒီဘက်က T helper cell T helper cell ဘက်မှာဖြစ်ရှိတယ်CD4 ရှိတယ်ဒီဘက်က MHC class 2အဲ့မှာသူတို့စကားပြောတယ်စကားပြောလိုက်ပြီဆိုတော့ရိုးရိုးစကားပြောလို့မရအောင်ဘာနဲ့ပြောရတာလဲ cyto ကို gain နဲ့ပြောရတာသူတို့ language ကဘာလဲ cyto gain အဲ့ဒါကျွန်တော်တို့စကြံရပြီပြဘာလို့ဆိုတော့အဲ့ဒါဂျောဂါဒီမှာလည်းအရေးကြီးတယ်အပြင်မှာလည်း blood test plus blood investigation တော့အဲ့ဒါလေးမှာပါအဲ့တော့အဲ့တော့ခု interleukin 1ရဲ့interleukin 6ရဲ့ human necrosis factor alpha ရဲ့အဲ့ဒါကြောင့်ကျွန်တော်တို့ကဒီ rheumatoid arthritis ဆို SLE ကိုမှအဲ့ဒါကြီးလိုက်စစ်တာလေနော်ဒါမျိုးကျွန်တော်တို့ဘာလို့ခေါ်လဲ pro inflammatory cytokine လို့ခေါ်တာအဲ့တော့အဲ့ကောင်ကြီးကဘာသွားလုပ်တာလဲဆိုတော့ T helper cell ကိုသွားပြီးတော့ irritate သွားလုပ်တယ်ဒေါသဖြစ်တာ T helper cell ကအဲ့အချိန်မှာဘာဆက်ဖြစ်လဲဆိုတော့ interleukin 2ဆိုတာထုတ်ပလိုက်တယ်အဲ့ဒါကြီးကြီးရဲ့T helper cell ကနေ interleukin 2ဆိုတာထုတ်ပြီးဘာလုပ်တာလဲဆိုတော့ T helper cell ပေါ်မှာ interleukin 2 receptor ရှိရယ်အဲ့ receptor ကိုသူ့ဟာသူပြန်ပြီး stimulate လုပ်တာအဲ့ဒါဘာလို့ခေါ်လဲအဲ့လိုခိုင်းမှာဆိုရင်ဘေးကကောင်ကို stimulate လုပ်ရင် paracrine အဝေးကြီးကို stimulate လုပ်ရင် endocrine အပြင်ကိုထွက်ပြီးလုပ်ရင် exocrine ကိုယ့်ဟာကိုလုပ်ရင် autocrine autocrine ပါတယ်အဲ့တော့ interleukin 2ထွက်လာရင် interleukin 2ကနေပြီးတော့T helper cell ကိုတော့သူ stimulate လုပ်လိုက်တော့ T helper cell ကဘာဖြစ်သွားပြီလဲဆိုတော့ activate ဖြစ်သွားပြီအဲ့အချိန်မှာဝုန်းဆိုသူကဘာထုတ်ပေးလိုက်လဲဆိုတော့ gamma interferon ထုတ်ပေးလိုက်တယ်အဲ့ဒါတော့ငါတတ်တယ် gamma interferon ဖြစ်ပြီဆိုရင်ဒိန်းဆို gamma interferon ကဘာသွားဖြစ်မလဲဒီ macrophage ကိုသွားတိုးလိုက်မယ် macrophage ကိုသွားတိုးလိုက်ပြီဆိုရင်သူ့ဘဝဘာဖြစ်သွားမလဲ Bruce Banner နေပြီးတော့ incredible hulk ဖြစ်သွားမှာအဲ့ကျအတိကျမ်းသွားပြီအတိကျမ်းသွားပြီဆိုတာကောင်းလာလားဆိုးလာလားလို့ပြောရင်နှစ်မျိုးနှစ်စားရှိတယ်ဥပမာ virus တို့ bacteria တို့ version aspect ကနေပြောမယ်ဆိုရင်လုံးဝမကောင်းဘူးဒီကောင်တွေအတုံးယုံသေတော့မှာ virus တွေ virus ဘာနဲ့ကူပါအဲ့ကောင်တွေအဲ့ဆဲတွေအတုံးယုံသေတော့မှာလူဘက်ကကြည့်ရင်တော့မကောင်းဘူးလူလဲအပြက်အစီးများမှာစစ်ပွဲပြင်းပြင်းထန်ထန်ဖြစ်တော့ပဲလူကဘာဖြစ်တော့မှာလဲ necrosis ဖြစ်တော့မှာ macrophage တွေကအစွမ်းကုန်တိုက်ပြီးအစွမ်းကုန်တိုက်ပြီးဆိုရင်သူ့ထဲကနေပြီးတော့ natural oxide တွေအဲ့လိုမျိုးဟာတွေထွက်လာပြီး red radical တွေ free radical တွေ oxygen နဲ့ပြီးပါ oxygen free radical အဲ့တော့ necrosis ဖြစ်ကုန်ပြီး macrophage တွေရတဲ့အတိချမ်းကုန်ပြီးအဲ့လိုမျိုးဖြစ်သွားမှာနော်အဲ့တော့ကျွန်တော်တို့ကနောက်ဆုံးအလိုက်အားလုံးကဘယ်ရစဖြစ်တာလဲဆိုတော့ macrophage ကစမျိုးလိုက်တာနေစတာပဲပြီးတော့ဓာတ်ရီထွက်ဒါဖြစ်တာဖြစ်နော်အဲ့ဟာလေးကြွင်ရပြီ Okay နော်အဲ့တော့ T helper cell နဲ့macrophage เนี่ยไอ้โหลမျိုးရှိတယ်အဲ့တော့ T helper cell လို့ပြောလိုက်လို့ရှိရင်အခုခေါင်းထဲမှာဘယ်လိုပြီးမြင်လဲ T helper cell ဆိုတာကစစချင်း T helper 0ဆင်မှာရှိသေးတယ်အဲ့ T helper cell 0ကနေမှာ T helper 1ဖြစ်လို့ရတယ် T helper 2ဖြစ်လို့ရတယ် T helper 7ဖြစ်လို့ရတယ်အဲ့လိုအများကြီးဖြစ်လို့ရတယ်ပြီးရင် regulatory T cell ဖြစ်လို့ရတယ်အဲ့တော့ကျွန်တော်တို့ကဒါဖြစ်မှလာဒါဖြစ်မှလာဒါဖြစ်မှလာဒါဖြစ်ရင်ဘာဖြစ်မှလဲ T helper 2ဖြစ်ရင်ဘာဖြစ်မှလဲ T helper 1ဖြစ်ရင်ဘာဖြစ်မှလဲဆိုတာအရေးကြီးဆုံးပဲခုနကကျွန်တော်အခုပြနေရဲ့ example ဒီ example က T helper 1ကိုကိုစားပြုထားတာ Okay နော်ဒီ example ကဘာကိုကိုစားပြုထားလဲဆိုတော့ကျွန်တော်တို့က T helper 1ကိုကိုစားပြုထားတာအဲ့ဒီဟာဒီအဲအရင်တော့မစိုးရင်နဲ့ဟုတ်လားပြီးလို့ချင်းကျွန်တော်ဟိုဟာကြီးအရင်တော့မစိုးရင်နဲ့ဆိုတာပြန်ဖက်လိုက်ရင်တော့ဟိုဟာကိုအေးဆေးပဲ
ခုတခါမှမမီရသူလည်းရှိရဒါပေမဲ့မိွားမှလည်းမကြောက်ဘူးဘာလို့လဲဆိုတော့ဒီဟာကို upload လုပ်လိုက်မှာ YouTube ကနေပြီးတော့ဒီနံပါတ်တွေကဘလို့မှမှတ်မိစရာအကြောင်းမရှိဘူး t h a p e r 0เนาะအဲ့ t h a p e r 0ကနေမှာ t h a p e r 1လည်းဖြစ်လို့ရရယ်2လည်းဖြစ်လို့ရရယ်နော်အရင်တော့အရေးမကြီးခဲ့ဘူးလို့ထင်ခဲ့တာအခုမှအရေးကြီးရအောင်မှန်းသိလာတယ် key helper 18ဖြစ်လို့ရတယ်အခုအဖေအကြီးအရေးကြီးနေတယ် regulatory detail လည်းဖြစ်လို့ရတယ်နော်အဲ့တော့အဲ့ key helper 0ဆိုတဲ့အကောင်မတိုင်ခင်ကတော့ obviously pt helper အဲ့အရေးမကြီးပါနော် okay အဲ့တော့ကျွန်တော်တို့ကဘာကနေဘယ်လိုဖြစ်ကုန်တာလဲဆိုတော့အဲ့ key helper 0ဆိုတဲ့အကောင်ကဘာ language နဲ့တွေ့လဲဘာไซโตไกน์เนี่ยတွေ့တယ်ရှားတယ်อินတာလူကန်7ရဲ့ဂါမာအင်တာဖရွန်နဲ့တွေ့လို့ရှိရင်ဒီကောင် டி ဟပ်ပါ1ဖြစ်တယ်အဲ့ டி ဟပ်ပါ1ကပြန်ထုတ်တဲ့កောင်ထဲမှာ ਨੇ ဒါပြန်ပါတယ်အဲ့လိုရင်းနေရောကောင်မှာလို့ပြီးရင်ကျွန်တော်တို့ခုန obviously ကြောထားရဲ့อินတာလူကန်နဲ့ပါတယ်ပြီးလို့ရှိရင် tumor necrosis factor နဲ့ပါတယ်ဒါပေမဲ့ဟို macrophage ကခုနထုတ်တာ effector เนาะဒီကောင်ကြောက်ခွာပြီးတာအဲ့ဒါပဲ။အဲ့လိုပဲနဲ့ T helper 0ကနေပြီးတော့ interleukin 4နဲ့တွေ့ရယ်။ cytokine language interleukin 4နဲ့တွေ့ရယ်ဆိုဒီမှာမဖြစ်သွားလဲဆိုတော့ interleukin 4ဖြစ်သွားရယ်။အဖို့ T helper 2ဖြစ်သွားရယ်။ T helper 2ကနေပြီးတော့ထုတ်လိုက်တဲ့ interleukin တွေကဘာတွေထုတ်လို့ရလဲဆိုတော့4ဖြစ်နိုင်တယ်၊5ဖြစ်နိုင်တယ်၊6ဖြစ်နိုင်တယ်၊10ဖြစ်နိုင်တယ်၊13ဖြစ်နိုင်တယ်၊ tissue growth factor beta ဖြစ်နိုင်တယ်အဲ့ဒါကအရေးကြီးလားဆိုအဖေအရေးကြီးရဘာလို့ဆိုတော့အဲ့ဒါကြီးအလုံးကကျွန်တော်တို့ကစီးလဲရှိနေတဲ့အပြင်ဘာဖြစ်လို့အရေးကြီးလဲဆိုတော့အဲ့ဒါကြီးကို manipulate လုပ်ပြီးတော့အဲ့ဒါကြီးကိုဆက်ပြီးတော့ investigation လုပ်လို့ရရဲ့အပြင်အဲ့ဒါကြီးပုံမှန်ဒီလောကကြီးအကုန်ပြောင်းသွားတာသဘောကဘာလဲဆိုတော့ကျွန်တော်တို့က B cell မပြီးသေးလို့ B cell ပြီးပြီးသွားပြီဆိုရင်ဒါကိုပုံနားလဲပါမှာနော် B cell ကနေပြီးကျွန်တော်တို့ကဘာထုတ်တာလဲ immunoglobulin ထုတ်တယ်ဒါတော့ဆိုတော့အဲ့လိုပဲမှတ်ထားတာပါနော်ဒီစရနေ immunoglobulin ထောက်တယ် immunoglobulin ဘယ်နှခုရှိလဲ m a d တွေရှိရယ် g တွေရှိရယ် a တွေရှိရယ် e တွေရှိရယ်အဲ့ဒါတွေအားလုံးကဘယ်ရပဲလာရပဲလဲ b စရနေပဲလာအဲ့တော့ immunoglobulin m ဖြစ်မှာလား g ဖြစ်မှာလား e ဖြစ်မှာလား g ဖြစ်မှာလား a ဖြစ်မှာလားဆိုတာဘာပေါ်မှမူတည်လဲဆိုတော့ gene expression ပေါ်မူတည်ရယ်ဘာလို့ဒီကောင်တွေက immunoglobulin က protein နဲ့ protein ထောက်တယ်ဆိုတော့ geneexpression mutation လုပ်ပေးရတယ်။အဲ့လိုမျိုးလုပ်ပေးလိုက်တော့မှသူကနေထွက်တဲ့ဟာတွေကဘာတွေဖြစ်ကုန်တာလဲဆိုတော့ G A ဖြစ်တဲ့ကောင်အဖြစ် A ဖြစ်တဲ့ကောင်အဖြစ် E ဖြစ်တဲ့ကောင်ဖြစ်ကြတာ။အဲ့ဒါကြီးအားလုံးကဘာပေါ်မှာမူတည်လဲဆိုတော့ D interleukin တွေပေါ်မှာမူတည်ရ။ interleukin 4ဆိုရင်ဘယ်သူအားပေးမလဲ IgE ဖြစ်သွားတာ။ငါဆိုရင် IgE လည်းဖြစ်နိုင်တယ် IgD E G လည်းဖြစ်နိုင်တယ်။အဲ့တော့အဲ့ဟာတွေကလည်းခေါင်းထဲမထည့်နိုင်ဘူး။ဘာလို့အဲ့ဒီဆဲတန်နေလားနော်။အဲ့နံပါတ်တွေနော်။အဲ့တော့တော်တော်ဆက်ခေါင်းထဲမှာထည့်ထားဖို့က T helper 2ကဘာလို့ဖို့လဲဆိုတော့ B cell ကို activate လုပ်တယ်။အဲ့ B cell ကနေမှ immunoglobulin ထွက်ဖို့။အဲ့ immunoglobulin ထွက်လို့ပြီးပြီလားဆိုတော့မပြီးဘူး။အဲ့ immunoglobulin မှာလည်းသူ့အစွမ်းတက်တည်ရအများကြီးရှိတယ်။အဲ့ immunoglobulin ကနေလည်းနောက်ထပ်ဆင့်ပွားအဆက်တွေအများကြီးရှိတယ်။အဲ့ဒါလေးခဏထားလိုက်ရမယ်။ဘာလို့ကျွန်တော်တို့က B cell ကိုမပြီးသေးတော့နော်တော့ဆက်ဒီဘက်ကိုအရင်သွားလိုက်မယ်နော်ဒီဘက်ကိုအရင်သွားလိုက်မယ်ဆိုတော့ဒီဘက်ကကောင်နေတာဘာလို့မလဲခုနကရင် interferon gamma ကိစ္စကိုကျွန်တော်တို့ပြောပြီး interferon gamma ဘယ်သူ့ကိုသွားပြီး activate သွားလို့လဲ macrophage ကို macrophage ကတော့ပါလေ incredible hawk ဖြစ်သွားတယ် incredible hawk ကမဖြစ်လို့ရှိရင် TB လိုကောင်မျိုးကဘယ်လိုမှမနိုင်ဘူး TB ဆိုကျွန်တော်တို့ဒါလက်တကမ်းမှာရှိရအလွယ်ဆုံးဟာကိုတစ်ချက်ပြောတာအဲ့တော့ TB နဲ့2 class at 2 mycobacterium laboratory ရှိသေးတယ် mycobacterium laboratory အဲ့ mycobacterium laboratory ဆိုတဲ့ကောင်လည်းအဲ့လိုမျိုးပဲ bruce banner နဲ့မှနိုင်တာ sorry incredible hawk နဲ့မှနိုင်တာ interferon gamma နဲ့မှနိုင်တာဒီစားအဲ့တော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ mycobacterium laboratory ဝင်တယ် mycobacterium laboratory ဝင်ပြီးတော့ obviously သူ့ကို antigen presenting cell လို့ခေါ်တယ်ခုန B cell ပဲဖြစ်ဖြစ် macrophage ပဲဖြစ်ဖြစ် dendritic cell ပဲဖြစ်ဖြစ်သွားတို့လိုက်တယ်သွားတို့လိုက်တဲ့ T helper cell က TH1 ဆိုရင်ဘာဖြစ်သွားမလဲဒါကြီးဖြစ်သွားမယ်အဲ့
အဲ့ဆိုအဲ့မိုက်ကိုဘက်တီးရီယံအနုကောင်ပေးပြီအနုဖြစ်စေရအောင်သေဖို့တာပြင်အသေးချမ်းတာဒီအင်တာဖရွန်ဂါမာအကြောင်းဖြစ်သွားတဲ့အဖက်တွေရအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီဘက်နဲ့လျှောက်သွားတယ်ကန်ဆိုးမုံပေါင်းဆိုတာနဲ့ဒီဟက်ပါဒီဘက်ရောက်သွားရဆိုရင်ထွက်လာတဲ့ cytokine တွေဒီလိုဟာအပြော့လေးခြားလာတာအဲ့ကောင်တွေက B cell ကိုပဲသွားပြီး stimulate လုပ်တာအဲ့ B cell ကနေ immunoglobulin လေးတွေထွက်လာတော့ mycobacteria နဲ့ prey ပေါ်ကို immunoglobulin လေးတွေကတ်တာတော့ဘာလို့ဖြစ်ကောင်းဖြစ်လဲဆိုတော့အဲ့ကောင်တွေကအဲ့မှာကျန်ဟုတ်ကဲ့နော်အဲ့ကြောင့် leprosy မှာက organism ကတစ်မျိုးပဲ response ပေါ်မူတည်ပြီး T cell response ပေါ်မူတည်ပြီး organ အမျိုးမျိုးထွက်တာတကယ်လို့ T helper 1ဘက်ကိုအသားပေးပြီးရောက်သွားလို့ရှိရင် mycobacteria leprosy အတုံးယုံပေးရဲ့လူကတော့နည်းနည်းစစ်တမ်းခံနိုင်ရတာပေါ့ tuberculosis တွေဖြစ်တာပေါ့ granuloma တွေဖြစ်တာပေါ့ဒါနဲ့စစ်နိုင်သွားတယ်နော်အဲ့တော့ဘာလို့ခေါ်လဲ tuberculite တိုက်လို့ခေါ်တယ်ဟိုဘက်နီးနေဖြစ်သွားရဲဆိုရင်ကျွန်တော်ကစစ်မနိုင်ဘူး mycobacteria နဲ့ပြည့်တိုက်တက်လို့မရအောင်အဲ့ဒါဆိုရင်ကျွန်တော်တို့က multiple cellular တိုက်ပေါ့ lepromedes တိုက်လို့ခေါ်တယ်လူနာကလည်းဆိုဆွဲပြီးတော့နော်အဲ့လိုမျိုးအဲ့တော့အဲ့ဒါကြီးကအရှမ်းကြီးကြီးရဲ့အပြင်အခုနောက်ပိုင်းမှာသူကဖာတိလာလဲဆိုတော့ဒီဘက်က cytokine တွေကဒီဘက်ကိုပြန်ပိတ်တယ်ဒီဘက်က cytokine တွေကလည်းဒီဘက်က interleukin 4တို့ interleukin 10တို့ကလည်းဒီဘက်ကိုပြန်ပိတ်တယ်ဆိုတာသိသွားတယ်။အဲ့ဒါကအရင်အကျိုးရှိတာ immune system မှာ clinical မှာ။နောက်ဆိုတော့စဉ်းစားကြည့်။လူနာတယောက်က T helper 1ဘက်ကိုအသားပေးပြီးဖြစ်သွားတယ်။ T helper 1ဘက်ကိုအသားပေးပြီးဖြစ်သွားပြီဆိုတော့အဲ့ဒါတစ်သက်လုံးသစောက်ထိုးတယူတန်းအင်တာလူကန်1ဘက်ကိုပဲဖြစ်တော့မှာ။ဘာလို့လဲ?အင်တာလူကန် sorry T helper 1ဘက်က။အင်တာ T helper 1ဘက်ကထွက်တဲ့ cytokine ကဟိုဘက်ကိုပိတ်လိုက်မှာ။ဟိုဘက်ကိုပိတ်လိုက်တဲ့အတွက်ကြောင့်ဟိုဘက်ကသူ့ကိုပြန်ပိတ်တဲ့ effect ကပျောက်သွားမှာ။အဲ့တော့ဒီဘက်ကအရှံများပါမှာ။အဲ့တော့ဘာဖြစ်သားမလဲဆိုတော့အဲ့လိုလူစားမျိုးအားကြောင့် infection ကိုတော့နိုင်လိုက်တယ်။ဒါပေမဲ့ inflammation ထန်အတုံးယုံခံနိုင်ရမယ်။အဲ့လိုမဟုတ်ဘဲနဲ့ဟိုဘက်ကိုအားပေးတဲ့သူဟိုဘက်နဲ့ဖြစ်သွားတဲ့သူဆိုလို့ရှိရင်ဘာဖြစ်သားမလဲ။ဒီဘက်ကဟာရေအရမ်းများွားလို့ရှိရင်ဒီဘက်ကနေွားမယ် inflammation တိတ်နေဖြစ်တော့ဘက်တီးရီးယားကိုလည်းတိတ်မနိုင်တမနိုင်တော့မယ်ဒါပေမဲ့ IgE လိုဟာမျိုးတွေများလာမယ် IgE လိုဟာမျိုးတွေများလာလို့ရှိရင် eosinophil တွေ basophil တွေ mast cell တွေများလာရင် asthma လိုဟာမျိုးတွေ allergy တွေ atopy တွေဖြစ်မှာဟုတ်ဟုတ်ကဲ့နောက်ကြောင့်မလို့နိုင်ငံခြားသားအရမ်းတန့်တဲ့နိုင်ငံတွေကတခုခုဆိုအာအာရှိသူတို့အီတိုပီဖြစ်နေအလားကြီးဖြစ်နေ။ဒါကြောင့်ဒီကနေ့မွေးကလေးက virus တွေ bacteria တွေအကြီးစားနေတာသိမတွေ့ဘူး။သိမတွေ့တော့ဒီဘက်ကအားပြော်တယ်။ဒီဟက်ပါ1ဘက်ကအားပြော်တယ်။ဟိုဘက်ကအားတန်တယ်။နောက်အဲ့လိုဖြစ်နေ။ကျွန်တော်တို့ဒီဘက်ကကောင်းနေရကြတော့ဒီဘက်ကအားတန်ပြီးသား။ဘာဖြစ်လို့လဲဆိုတော့အားမတန်တန်အောင်ကိုမွေးကလေးက BCG ကောက်ထိုးလိုက်တာ။ BCG ဆိုတာ TB TB vaccine လေ။အဲ့ဒီ antigen ကောက်ထည့်ထားလိုက်တော့ဒီ cell ဟောဒါကိုကျွန်တော်တို့ဘာလို့ခေါ်လဲ cell mediated immunity လို့ခေါ်တယ်ဒီဘက်ကိုဘာလို့ခေါ်လဲ tumor ပေါ့ဒါဘယ်လိုလဲ immunoglobulin နဲ့သွားလို့ဘာလို့လဲဒီဘက်က cell တွေနဲ့သွားလို့ monocyte တွေနဲ့သွားလို့နော်ဟုတ်ကဲ့နော်အဲ့ဒီဟာပေါ်မူတည်ပြီးတော့ကျွန်တော်တို့ကဘာကြည့်လို့ရလဲဆိုတော့အဲ့လို clinical application မှာဒီကောင်ကဒီဘက်ချမ်းအာတန်တွေရဲ့ကောင်ကဒီဘက်ချမ်းအာတန်တွေရဲ့ကောင်ကဘာလို့ရမလဲဆိုတာသိရနော်နောက်တစ်ခုကကြာ T helper ဆက်ခွန်ကကြာတော့နည်းနည်းတော့အထံဝေးတရားပေါ့ဒီဟာပါဆက်ခွန်အကြောင်းဖင်မှာအရေးကြီးလာလဲဆိုတော့ auto immune disease တွေမှာအရေးကြီးမှန်းတော့နိုင်တည်လာသူ့ကိုဖြစ်စေရတော့အဲ့ဒါလိုပဲဆက်ခွန်မှာသူကနေပြန်ထုတ်တာလဲအဲ့ဒါလိုပဲဆက်ခွန်နော်အဲ့ဒီဟာပါဆက်ခွန်မကောင်းလို့ရှိရင်ဘာပြဿနာရတတ်တာလဲဆိုတော့ auto immune ပြဿနာရတတ်တာ SLE ရောအဲ့ကောင်ပြဿနာ regulatory T cell ကြတော့ကျွန်တော်တို့ခုနပြောပြောနေတယ်T cell ဆိုတဲ့ကောင်ထကြွတောင်းကျမ်းတယ်ဆိုတာ 1% လောက်ထကြွတောင်းကျမ်းရင်ရပြီအဲ့လိုမဟုတ်ဘူးဆိုရင်ဒီကောင်ကဒါရှာကို suppress ပြန်လုပ်ပြီးရ cytotoxic T cell ကို suppress ပြန်လုပ်ပြီးရနော် cytotoxic T cell ခဏလေးထားလိုက်အောင်နော်အဲ့ဆိုရင်ဒါကြတော့ကျွန်တော်တို့ဒီ helper T cell နဲ့ innate cell နဲ့ဆက်ဆက်ထားတယ် slide အဲ့တော့ခုနဟာကိုကြည့်လိုက်လို့ရှင်ဘာသာတွေ့လဲခုနဟာကြည့်လိုက်လို့ရှင်ဘာသွားတွေ့လဲဆိုတော့ T helper 1ဘက်လာ T helper 2ဘက်လာဖြစ်နေတယ် T helper က1ဘက်ဆိုရင်ကျွန်တော်တို့
monocyte တွေနဲ့ခြားကြတယ်နော်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့မပြောရသေးတဲ့ natural killer cell တွေကိုလည်းသူက activate လုပ်ပေးမယ်ပြီးရင် cytotoxicity cell ဆိုတာထပ်ရှိသေးတယ် cytotoxicity cell ကိုလည်း activate လုပ်ပေးမယ်ဒီဘက်ကကျတော့ဘာလို့သွား activate လုပ်မှာလဲ B cell ကို B cell ကို activate လုပ်တော့ immunoglobulin နဲ့ခြားလာမယ်အဲ့တော့ humoral နဲ့သွားတာဒါဒီဘက်ကပေါ့ဒီဘက်ကကျတော့ T cell natural killer cell monocyte cell တွေနဲ့ရဲသွားတာမလို့သူကတော့ cell တွေတဲ့နော်အဲ့တော့ natural killer cell ရတယ်ခုနပြီးသွားပြီဒါလည်းပြီးသွားပြီဆိုတော့ကျွန်တော်တို့ cytotoxicity cell ကိုသွားမယ်အဲ့တော့ cytotoxicity cell ဆိုတာကဆက်ဆက်ချင်းတုန်းက UUT cell လေးပဲအဲ့ UUT cell လေးမှာဘာရှိလဲဆိုတော့သူစီမှာ CDH ရှိတယ် CDH ကဘာလုပ်တဲ့ကောင်လဲဆိုတော့ဘသူနဲ့စကားပြောလို့ရတယ်ဘသူနဲ့ language ဆက်သွယ်လို့ရလဲဆိုတော့ MHC class 1နဲ့ဆက်သွယ်လို့ရမယ် root of a လေ MHC class 1ကဘလို့ဆဲအမျိုးအစားတွေမှာရှိရလို့ထင်တယ်ကျွန်တော်တို့ခန္ဓာကိုယ်ရမှာ every nucleated cell အဲ့ဒီ immune cell ပြောမယ်ဆိုလို့ရှိရင်အားလုံး first တွေအားလုံးပြီးသွားတော့မှချုပ်ပုံပြီး over all နားလည်မှာအခုတစ်ခုချင်းစီကိုသွားနေရကြတော့နည်းနည်းကျက်ချက်လို့ပါနည်းနည်းရှုံနေလေမျိုးတော့ဒီအားလုံးပြီးသွားရင်ဆိုမှပြန်လာထောင်လာလို့ရှိရင်ဟိုအဖြစ်သွားလိမ့်မယ်နားလည်ပါလိမ့်မယ်နော်အကုန်ထုံကုန်ပြီးတော့ okay ပါလိမ့်မယ်ပါတစ်ခုချင်းဒီအခုသွားနေလို့နည်းနည်းရှုပ်လို့ရှုပ်လို့ဖြစ်နေတာအဲ့တော့ every nucleated human cell မှာ MHC class 1ရှိတယ်ဒီဘက်မှာ CDH ရှိတယ်ဘာလို့အဲ့ဒါကောင်စကားသိပြောချင်တာလဲဆိုတော့များသောအားဖြင့် viruses တွေပေါ့ဒါမှမဟုတ်တချို့ bacteria တွေလည်းရှိပါတယ်တချို့ bacteria တွေတချို့ viruses တွေက human cell တွေကိုဝင်ပြီးတော့ပွားတာအဲ့ဒါကြောင့်မလို့အဲ့တော့ virus တွေ virus တွေအပြင်မှာရှိနေရင်တက်ရတိတ်ရယ်ဘယ်လိုတက်လိုက်လဲ neutrophil တွေ macrophage တွေအကောင်တွေ scavenger cell တွေကလိုက်မျိုးတယ်နောက်တစ်ခုကကျတော့ immunoglobulin တွေ complement တွေကသူတို့ကို opsonize လုပ်လိုက်တယ်အဲ့ဒီအချိန်မှာ neutrophil တို့ neutrophil တို့ eosinophil တို့ monocyte တို့ရဲ့ opsonization လုပ်ထားလို့ရှိရင်ညိုရဲပါဝါလဲ3000နောက်ထိတက်သွားတယ်နော်အဲ့လိုမျိုးအဲ့တော့ extra cellular antigen ဆိုတာအဲ့နည်းနဲ့ရှင်းတာ intra cellular antigen ကိုကျတော့ဘယ်နည်းနဲ့ရှင်းမှရမလဲဆိုတော့ပြဿနာရတာပဲအုံးဆဲထဲမှာဒီကောင်ပါဖြစ်နေရတယ်ငုတ်နေရအဲ့တော့ဒါက infected human အုံးဆဲအဲ့တော့ virus ကိုမမြင်အောင်ဖြစ်နေတယ်အဲ့တော့ human cell ကဘာလုပ်လိုက်လဲဆိုတော့အဲ့ virus ငါးစီမှာရှိတယ်ဟေ့ဆိုပြီးတော့ဖယ်ပါဇက်ပေါက်ကံကိုကြောလိုက်လဲဆိုတော့ MHC class 1နေကြောက်လိုက်တာအဲ့တော့ T cell ကနေဘာနဲ့နားထောင်လိုက်လဲ CD8 T cell receptor တို့ CD8 တို့နဲ့နားထောင်လိုက်တယ်ပေါ့နော်ဒီနားမှာ T cell receptor ရှိတယ် T cell receptor နဲ့ CD8 နဲ့ပူးပေါင်းပြီးနားထောင်လိုက်တယ်အဲ့တော့ T cell ကတိသွားတယ်ဟာငါတို့တော့ under attack ဖြစ်နေပြီငါတို့တော့ under invasion ဖြစ်နေပြီဘယ်မှာရှာလို့ရလဲဘယ်မှာရှာလို့မရအဲ့ကောင်ကြီး human cell ထဲမှာရှိနေတယ်အဲ့တော့သဘောပေါက်လိုက်တယ်ဘောပါပြီးဘာလုပ်လိုက်လဲဆိုတော့ A သေဆိုပြီးပြောလိုက်တာမင်းတို့ A သေဆိုပြီးတော့သူတို့ကိုသေခိုင်းလိုက်တာလဲဆိုတော့အဲ့ infection အလုတ်ခံထားရဲ infected အလုတ်ခံထားရဲ cell ကိုသေခိုင်းလိုက်တာဘာနဲ့သေခိုင်းလိုက်တာလဲ apoptosis နဲ့သေခိုင်းလိုက်တာ program cell တပေါ့ apoptosis နဲ့သေခိုင်းလိုက်တော့ human cell လည်းသေသွားတယ်အထဲမှာရှိတဲ့ virus လည်းသေသွားတယ်နော်အဲ့လိုမျိုး property ရှိရဲ့ကောင်ကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ cytotoxic T cell ။အဲ cytotoxic T cell ကဘာလုပ်တဲ့ကောင်လဲဆိုတော့ hitman ပဲ။ mafia မှာဆိုရင်ဒီကောင် hitman ပဲ။သူကိုယ်တိုင်သူများကိုထားကြွတောင်းကြအောင်လုပ်တဲ့ T-hat ပါလို့မျိုးမဟုတ်ဘူး။သူကိုယ်တိုင်ကိုလိုက်တက်ပြီးလိုက်ရှင်းတာ။အဲ့တော့ infected cell က human cell ပဲနော်။ငါ infection ဖြစ်နေပြီလို့ပြောလိုက်ရင်သူက apoptosis နဲ့တည်ခိုင်းလိုက်တယ်။အဲ့တော့ apoptosis နဲ့တည်ခိုင်းတဲ့တော့ဘာကောင်းလဲဆိုတော့ဘာမှအဆန္ဒမကြံခဲ့ဘူးကောင်းကောင်းမွန်မွန်တည်ပါရဲ့အလောင်းလည်းမကြံခဲ့ဘူးတခါတလေကျရင် apoptosis နဲ့မတည်ခိုင်းမဲနဲ့တခါတလေကျရင် T cell ကသူ့ထဲမှာရှိတယ်ခုနလိုပဲတောက်ဆင်နေပေါ့နော်အဲ့တောက်ဆင်နေဖြူးပြီးတော့တက်လိုက်တယ်အဲ့တောက်ဆင်နေဖြူးပြီးတက်တယ်ဆိုတော့တည်ရပဲဒါပေမဲ့အဲ့ဒါဆိုရင် cholesterol damage များရဲ့ခုနလိုမျိုး necrosis ဖြစ်တာတို့ဘာလို့ဖြစ်တဲ့အပြင်အလောင်းကြံခဲ့တယ်အဲ့အလောင်းကြံခဲ့ရဆိုတာလည်းအရေးကြီးရဲ့အလောင်းကြံခဲ့ရဆိုတဲ့ဘောက apoptosis ဆိုရင်အစားအသောက်မကျန်ခဲ့ဘူးဒီမှာတော့အလောင်းကျန်ခဲ့ရဆိုတဲ့ဘောကဒီ human onset ကြီးတည်သွားရဲ့ဆိုမှာထဲကနေဘာကြီးထွက်လာလဲဆိုတော့ nucleus အစားအနာကြီးထွက်လာတယ် DNA အစားအနာကြီးထွက်လာတယ်အဲ့တော့ human ကပုံမှန်ဆိုလို့ရှိရင်သ
ခုဆဲအချင်းချင်းကိုမှတ်မိတာဆဲမှန် brain ကိုကြည့်ပြီးမှတ်မိတာအခုဆဲမှန် brain မဟုတ်ဘဲနဲ့အထက်ကအစနာတွေပဲထပ်တိုင်းမမှတ်မိတော့အဲ့ကြလို့ရှင့်အဲ့ကောင်တွေကိုချဖို့အတွက် immunoglobulin ကိုပြန်ထုတ်တယ်အဲ့ဒါတွေက anti nuclear antibody ကို anti debarstrand DNA antibody ကိုအဲ့မှာ autoimmune ဖြစ်ဖြစ်ပြန်ဖြစ်ကုန်အဲ့လိုမျိုးတွေအဲ့တော့သေရင်အလောင်းမကြံခဲ့ရအောင်လဲ apoptosis နဲ့သေရအောင်လဲနော်အဲ့ဒါကြောင့်ဒီ clinical application နဲ့ပြောမယ်ဆိုရင် SLE မှာနေပူရဲထွက်ရင်အဲ့ဒါကြောင့်ပိုဆိုးတာနေပူရဲထွက်တယ်ထွက်လိုက်တော့ဆဲတွေတည်ကုန် oxidation ဆန်တဲ့ skin မှာရှိရဆဲတွေလဲတည်ကုန်ကောအဲ့ဆဲတွေက oxidation နဲ့တည်ပါ apoptosis နဲ့တည်ရမဟုတ်ဘူးတော့အထက်ကနေပြီးအဲ့ nuclear အကျွင်းကြံတွေထွက်လာတော့ SLE မှာအစတွေကဓာတ်ရရှိပြီးသားဆိုတော့အဲ့မှာ sorry ပို့ပြီးတော့ဆိုးပေါ့နော်နော်အဲ့တော့ SLE ကနေပူရဲထွက်ရင် skin rash ပိုဆိုးတာတင်မဟုတ်ဘူးsystemic ပါပိုဆိုးတာ immune system သွားပြီးကြွပြီးဆွပြီးလို့ဖြစ်တာเนาะနေပူရဲမထပ်ပေါ်ရတာโอเคအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအခု acquire ကိုရောက်နေပြီ acquire ကိုဘယ်သူကစပြီးစပေးလိုက်တာလဲ antigen presenting cell ဘာလို့ antigen presenting cell လို့ခေါ်လဲသူတို့စီမှာ MHC class 2ရှိလို့အဲ့ကောင်တွေကဘာကောင်တွေဖြစ်ကောင်းဖြစ်နိုင်တယ် B cell ဖြစ်နိုင်တယ်ဒါပေမဲ့ B cell ဖြစ်တဲ့ 100% ဖြစ်လို့မရှိဘူးဒါသာအပြင် dendritic cell ကြီး macrophage တွေဖြစ်လို့ရှိရယ်အဲ့ကနေပြီးတော့အတူထောင်သွားလုပ်လိုက်တယ်ဘာဖြစ်သွားနိုင်လဲအတူထောင်ထုတ်တဲ့နှီးပေါ်မှုတည်ရယ် TH1 ဖြစ်သွားတာ TH2 ဖြစ်သွားလားနောက်တစ်ခုကကျတော့ T cell ထဲမှာဘာရှိသေးလဲဒီကောင်တွေ TH တွေရပါလေ hitman မဟုတ်ဘူးเนาะဒါတွေက other immune cell တွေကို stimulate လုပ်တာဘာနဲ့လုပ်ပေးရလဲ cytokine နဲ့လုပ်ပေးရတော်တော်အရေးကြီးရယ်ကျန်တဲ့ကောင်ကကျတော့ cytotoxic T cell cytotoxic T cell ကကျတော့ဘာလုပ်ပေးရကောင်လဲဆိုတော့ကိုယ့်ရဲ့ own human cell infected အဖြစ်ခံနေရလို့ရှိရင်တခါရဲ့တတ်တာနှစ်နည်းနဲ့တတ်လို့ရတယ် apoptosis နဲ့လည်းတတ်လို့ရတယ်ဒါမှမဟုတ်လို့ရှိရင် toxin နဲ့လည်းတတ်လို့ရတယ် okay เนาะ cytotoxic T cell ကကျွန်တော်တို့ကတော့ 1% လောက်ဆိုလောင်လောက်ပြီးเนาะအရင်များရင်မကောင်းဘူး autoimmune တွေအရင်များလို့ရှိရင်အပြက်အစီးများမယ်เนาะအဲ့လိုပြောအောင် sorry နောက်တစ်ခုကကြတော့ကျွန်တော်ဘာဆက်တီးဖို့လို့လဲဆိုတော့ဒီ T ဟပါ2ကနေပြီးတော့ cytokine တွေထုတ်တယ်အဲ့ cytokine တွေကနေဘာသာလောက်တာလဲ B cell ကို stimulate လုပ်ပြီးတော့ B cell က immunoglobulin ထုတ်တယ်အဲ့ကိစ္စကိုထပ်ပြီးတော့ clarify လုပ်မယ်အဲ့တော့ခုနကကျွန်တော်တို့အမြဲပြောတယ် B cell ဆိုတဲ့ကောင်ကဒီလိုလေးရှိရယ်ပြီးလို့ရှိရင်သူ့ပေါ်မှာ immunoglobulin လေးရှိရယ်အဲ့ဒါက IgM နဲ့ IgG အဲ့ IgM နဲ့ IgG နှစ်ကောင်လုံးစုံပြီးဆိုရင်သူ့ကိုလူတွေကရှေ့ခေတ်ကပြီးခဲ့ရလို့ကျွန်တော်တို့ထင်တာပဲ mature B cell လို့ပြောလို့ရပြီဒါပေမဲ့အဲ့ mature B cell က perfect လုံးဝမဖြစ်သေးဘူးအဲ့ mature B cell ကနေပြီးတော့ကျွန်တော်တို့က lymph node တွေကိုပို့လိုက်တယ်collagen တွေရပို့ lymph node တွေရပို့လိုက်ပြီးတော့မှဘာသွားဖြစ်တာလဲဆိုတော့အဲ့ mature B cell တွေနဲ့ဘယ်သူတွေနဲ့သွားထိတွေ့တာလဲဆိုတော့ T helper 2ကထုတ်လိုက်တဲ့ cytokine တွေနော်ဒါမှမဟုတ်ရှင် antigen တွေနဲ့သွားတွေ့ရဟုတ်ဆို lymph node က antigen တွေစုထားတာလေဒါမှမဟုတ် T cell တွေစုထားတာအဲ့မှာသွားတွေ့ရ lymph node ကစပင်းဖြစ်ဖြစ်ပေါ့သွားလဲတွေ့လဲတွေ့ရောဆက်ဆက်ချင်းကဒီ B cell ပေါ်မှာ immunoglobulin ရှိရယ်အဲ့ immunoglobulin ကဘာဖြစ်ရှိရတယ်ဆိုတော့ immunoglobulin နည်းနည်းတော့ခက်တယ်ရှုပ်လဲရှုပ်တယ်သူ့ရဲ့ structure ကဒီလိုလေးရှိရယ်ဒါနည်းနည်းခက်မယ်နော်နည်းနည်းလေးအာရုံစိုက်တယ်အပေါ်က light chain light chain နဲ့ heavy chain ပေါ့နော်ပြောမယ်ဆိုရင်ဒီ region က variable region လို့ခေါ်တယ်ဒီကောင်နည်းနည်းလေးရှုပ်တယ်အောက်ကကျတော့ fix ပေါ့အကောက်ကံပြောင်းမှမပြောင်းဒီတိုင်းပဲအပေါ်က variable region ကဘာလုပ်တာလဲဆိုတော့ဒီအပေါ်ကအတန်လေးနှစ်တန်ကဘသူ့ recognize သွားလုပ်တာလဲဘသူ့ magnet နဲ့သွားဆွဲတယ်လို့လုပ်တာလဲဆိုတော့ bacteria တို့ virus တို့ရဲ့အရေးကြီးတဲ့နေရာဖြစ်နေဖြစ်မယ်အရေးမကြီးတဲ့နေရာလည်းဖြစ်နေဖြစ်မယ်အခုကျွန်တော်တို့ဟောပဲထားပါတော့ SARS-CoV-2 virus ပဲထားပါတော့ SARS-CoV-2 virus မှာဘယ်နေရာအရေးကြီးရလဲအရေးကြီးတဲ့နေရာဆိုတာဘာပြောရလဲဆိုတော့ SARS-CoV-2 ကနေပြီးတော့ဒီတိုင်းလူတို့ဒုက္ခပေးလို့မရအောင် SARS-CoV-2 ကနေပြီးတော့လမ်းဆဲရောက်တယ်လမ်းဆဲမှာဘာရှိလဲ
is receptor ရှိရယ်အဲ့ is receptor နဲ့ဒီအောင်သွားပေါင်းတာသွားပေါင်းပြီးတော့မှ plus ဆိုအထက်ကိုဝင်ခွင့်ရှိရယ်အဲ့ဒါပါဆိုတော့ domain region receptor domain region အဲ့ domain နဲ့ကနေပြီးတော့ဝင်သွားတော့မှအထက်မှာဘာကောင်းကောင်းလုပ်တာလဲဆိုတော့ replicate ကောင်းကောင်းလုပ်တာ replicate က virus ရဲ့အထက်မှာအများကြီးဖြစ်လာတယ်ပေါ့နော်ကျွန်တော်တို့စင်းကအဲ့နေရာကိုပိတ်တာလေ replicate ကောင်းကောင်းလုပ်တာအဲ့တော့ဘာလုပ်လဲဆိုတော့ဒီ fever region မှာရှိရကောင်းတွေကအဲ့ virus တွေဒါမှမဟုတ် bacteria တွေမှာအဖုတွေရှိရ spike တွေအဲ့ spike တွေထဲမှာမှအရေးကြီးတဲ့အဖုတွေရောအရေးမကြီးတဲ့အဖုတွေရောဒီကောင်းတွေကလိုက်ပေါင်းတာအဲ့တော့လိုက်ပေါင်းတဲ့ immunoglobulin တွေက specific ဖြစ်တယ်ဥပမာဒီမှာ bacteria bacteria မှာအဖုကတရီကန်အဖု၄တောင်အဖုရှိရှိအဖို့ဆိုရင်ဒီကောင်ကတရိကံအဖို့ဆိုပေါင်းမယ်ဆိုရင်တရိကံအဖို့ပဲပေါင်းမှာ၄တောင်အဖို့လိုက်ပေါင်းလို့မရအောင်โอเคเนาะဒါတော့ဘာလို့ကျွန်တော်ကဘာဒါတော့ဘာလို့ခေါ်လဲ immunoglobulin လို့လည်းခေါ်တယ် antibody လို့လည်းခေါ်တယ်ဟုတ်တယ်เนาะအဲ့တော့ bacteria မှာအဖို့တွေကအများကြီးအဲ့အဖို့တွေကိုဘာလို့ခေါ်လဲဆိုတော့စာတန်ပေတန်နဲ့ဆိုရင် epitope လို့ခေါ်တယ်เนาะ human cell တွေကိုဝင်တာကြာ domain receptor region ပေါ့အဲ့ epitope တစ်ခုချင်းစီကိုအဲ့ကောင်တွေက specific ဖြစ်တယ်။ immunoglobulin လေးတစ်ခုတည်းနဲ့အပီတုတ်တွေအားလုံးလိုက်ပေါင်းလို့မရအောင်တစ်ခုဆိုတစ်ခုပဲပေါင်းတယ်။လိုက်ပေါင်းလို့ရနေရင်လည်းအဆောမထက်ဘူး weak ဖြစ်တယ်။အဲ့တော့ကျွန်တော်တို့လိုက်ပေါင်းတဲ့အပီတုတ်ကငပေါ်အပီတုတ်ဖြစ်နေအလံကားပဲ။အဲ့လိုက်ပေါင်းတဲ့အပီတုတ်ကဒီ human cell တွေကိုဝင်မဲ့အရေးကြီးတဲ့အပီတုတ်ဖြစ်နေတယ်။အရန်သုံးမယ်လေ။အဲ့ဒါကြောင့်မလို့ကျွန်တော်တို့အခု SARS-CoV-2 မှာ lab တွေကဘာတွေကိုအခုထုတ်ပြီးစမ်းနေရလဲ is real ရောပေါ့ဘာကိုစမ်းနေရလဲအဲ့ဒီ is receptor ကိုဖိုင်းလုပ်ပြီးတော့ဖိုင်းလုပ်မဲ့ epitope ကိုပေါင်းမဲ့ immunoglobulin ကိုထုတ်နေရအဲ့တော့အဲ့ immunoglobulin ကဘသူ့ကိုပဲ specific ဖြစ်လဲ SARS-CoV-2 ရဲ့ spike ပဲ spike ပဲလဲ spike အားလုံးလား spike အားလုံးမဟုတ်ဘူးအဲ့ဒီ is receptor ကိုပေါင်းမဲ့ spike ကိုပဲအဲ့အကြောင်းမလို့သူက monoclonal antibody လို့ခေါ်တာအဲ့လိုမဟုတ်ဘဲနဲ့ SARS-CoV-2 မှာလည်းအဲ့ spike တခုလည်းရှိရမှာမဟုတ် spike ပေါင်းများစွာရှိရဲ့အဲ့ spike ပေါင်းများစွာကိုချမဲ့ immunoglobulin ဒါမှမဟုတ် antibody အများကြီးတွင်းပေးနေတယ်ဘာမှမတူဘူးချင်းထည့်လိုက်တာမှတူတူပဲချင်းထည့်လိုက်တာဆိုတာသဘောကအသုံးဝင်တာတန်ပါဆန်အသုံးမဝင်တဲ့ antibody က90ပါဆန်အဲ့တော့စီးဒီ industry ကထုတ်မှတော့အသုံးဝင်တာပဲထည့်တော့မှာပေါ့နော်အဲ့အကြောင်းမလို့ကျွန်တော်တို့က monoclonal antibody ဆိုတာအဲ့ဒါကိုပြောတာအဲ့အကြောင်းမလို့ကျွန်တော်တို့ဒီITP ရို့ဒါမှမဟုတ်လို့ရှိရင်ကန်ဆာရို့ပါပဲဖြစ်ဖြစ်အဓိကချချင်တဲ့နေရာအဓိက neutralize ဖြစ်ချင်တဲ့ epitope ကိုသွား specific ဖြစ်တဲ့ immunoglobulin အဲ့ဒါဘယ်မှာရှိရလဲ variable region မှာဖြစ်တဲ့ကောင်ကိုပဲထုတ်တာအဲ့ဒါ monoclonal antibody ခန္ဓာကိုယ်ကတော့စိတ်ရုံမဟုတ်တဲ့အတွက်ကြောင့်မျိုးစုံထုတ်တယ် salmonella ဆိုလဲ salmon အဲ့ကျွန်တော် microbiologist မဟုတ်တော့အတိအကျမသိဘူး example အနေနဲ့ပြောမယ်ဆိုရင် salmonella နဲ့ပြန်မှာဆိုလဲ epitope တွေအများကြီးရှိမှာအဲ့အပီတုတ်တွေကို specific ဖြစ်တဲ့ immunoglobulin တွေလည်းအများကြီးရှိတယ်။အဲအကြောင်းမလို့ human body ကပုံမှန်ထုတ်တာ polyclonal antibody နော် monoclonal တွေထွက်နေပြီဆိုတာကန်ဆာဖြစ်ပုံမျိုးနော်အဲ့လိုမျိုးပေါ့ multiple myeloma လည်းအဲ့လိုဖြစ်တာအဲ့လိုမဟုတ်ဘူးဆိုရင်တော့ manipulate လုပ်ထားတာအပြင်ကနေပြီးတော့ထည့်တာဆိုတော့ obviously monoclonal ပဲထည့်တော့မှာပေါ့အသုံးအဝင်ဆုံးအောင်ပဲထည့်တာပေါ့နော်အဲ့ monoclonal antibody ပေါ့အဲ့တော့နောက်နောက်ဆိုတော့ဒီဟာရအားလုံးပြီးသွားရင်အကုန် immune system ကြောင်းမှလာဆိုတော့မကြောင်းပါဘူး but ခြုံငုံပြီးနည်းနည်းတည်သွားမယ်ကိုယ့်အကိုပြန်လေးလာလို့အဆင်ပြေမယ်နော်အဲ့တော့ B cell အကြောင်းနည်းနည်းထပ်ပြောအောင်အဲ့တော့ B cell ဆိုရဲကခုနကကျွန်တော်တို့ပြောသလို IgM တို့ IgG တို့ IgD တို့IgE ရော IgA ရောဆိုတဲ့သဘောကဒီအပေါ်က fever region အတူရယ်အောက်က fist coach fist region ကိုချိန်နိုင်လို့ရှိရင် IgM ကနေပြီးတော့ IgG ပြောင်းသွားတယ်အဲ့ဒါကိုကျွန်တော်က class switch လို့ခေါ်တာလေအဲ့ဒါဘယ်အချိန်မှဖြစ်တာလဲ infection ဝင်ပြီးတော့တပတ်ဆယ်ရက်လောက်ဆိုဖြစ်သွားတာအဲ့ဒါကအခုအဲ့လိုပြောလိုက်တော့မကောင်းဘူးပေါ့ဥပမာကျွန်တော်ပြောပြမယ် B cell ကိုအပေါ်မှာ IgM လေးရှိနေ။အဲ့ IgM လေးကိုဘက်တီးရီးယားကလာပြီးတော့အစွဲခံနိုင်ရတယ် specific ဖြစ်လို့။အဲ့ဒီအချိန်မှာ
IgM သွားတိုးလိုက်တဲ့အချိန်မှာဒီ bacteria sorry ဒီ B ဆဲရနေပြီးတော့နည်းနည်းလေး activate ဖြစ်သွားတယ်။အဲ့ဒါဘာလို့ခေါ်လဲဆိုတော့ plasma blast B ဆဲလို့ခေါ်တယ်။ plasma blast B ဆဲကဘာတွေထုတ်လို့ရလဲဆိုတော့ antibody တွေထပ်ထုတ်တယ် immunoglobulin တွေထုတ်တယ်။ဒါပေမဲ့အဲ့ကောင်က short lived ပဲ။ခဏနေသေးပါအောင်။အဲ့တော့ GC လုံးဝတော့မတည့်ဘူး။နောက်တစ်ချိန်အဲ့ virus ဖြစ်ဖြစ်အဲ့ bacteria ဖြစ်ဖြစ်ပြန်ဝင်ရင်အဲ့လိုခံရအောင်ပါပဲ။ Okay နော်။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ခုနပြောနေတဲ့ acquired system ထဲမှာ T helper 2ဆိုတာပြန်ပြီး recall ခေါ်လိုက်ရအောင်။ T helper 2က activate ဖြစ်သွားတယ်။အဲ့ T helper 2ကထုတ်လိုက်တဲ့ interleukin 5နဲ့တွေ့ပါတယ်။ interleukin 5နဲ့5နဲ့တွေ့ပါတယ်။ T helper 2နဲ့ sample လေးလောက်လိုက်တဲ့ဆိုရင် B cell ကဘာဖြစ်သွားလဲဆိုတော့ခုနလိုပဲ plasma plus ပဲဖြစ်တာပဲဒါပေမဲ့ဒီကောင်အဲ့လိုရိုးရိုးမဟုတ်တော့ဘူး lymph node ရဲ့ germinal center ထဲမှာဝင်ပြီးတော့အဲ့ interleukin 5နဲ့တို့ပေးလိုက်တဲ့အချိန်မှာအဲ့ plasma B cell က plasma plus cell ကနေပြီးတော့ somatic mutation ဆိုတာဖြစ်တယ်ဗျအဲ့ဘာဖြစ်တာလဲဆိုတော့ gene changes တွေဖြစ်တယ်gene changes တွေဖြစ်တယ်ဆိုတဲ့သဘောကဆက်ဆက်ချင်းကမရှိရတယ် IgM ရှိခဲ့ရတယ်ဆက်ဆက်ချင်း respond IgM လေမျိုးငယ်ငယ်ရဒီပိုင်းတည်းရ IgM စထုတ်တာပြီးလဲပြီးတော့ဘာသွားပြောင်းလိုက်လဲဆိုတော့အဲ့ gene changes ဖြစ်လဲဖြစ်ကော changes ဖြစ်သွားတဲ့ gene ကနေပြီးတော့ထုတ်လိုက်တဲ့ immunoglobulin က fixed region ကပြောင်းသွားပြီးတော့ IgG ဖြစ်သွားရဒီ specificity ကမပြောင်းတော့ဘောက specificity ကပြောင်းသွားလို့ရှိရင်သူသွားကပ်ရမယ့် antigen ကိုသူမှတ်မိအောင်မှာမဟုတ်ဘူး Okay နော်အဲ့တော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ class switch ဖြစ်တာအဲ့တော့သဘောကဘာလဲဆိုတော့ဒါကို clinically apply လုပ်မယ်ဆိုရင်အများကြီး apply လုပ်လို့ရအဲ့ဒါလုံးဝ crucial လူများတယောက်ကို immunoglobulin M စစ်တယ်ဆိုရင်အဲ့ကဲ you know examen ပြောမယ် salmonella ပဲထားပါတော့ခေါင်းထဲမှာ salmonella ပဲပေါ့ပေါ့အဲ့ salmonella IgM ရှိရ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 1 is to 20 ya normal le 1 is to 20 so yin ma shi u paw a lo ma na 1 is to 80 law so shi wa bi okay shi ye ai chei ma IgG set lite de IgG le shi ye so no pi ni bi di kaung wa da infection shi ni bi a lo mo phe ne IgG ya ja raw 1 is to 20 ba so ba set law ma na infection ma shi u lo pyaw ma na IgM raw shi ni bi infection shi ye lo pyaw ma na infection shi ye lo le pyaw lo ไอ้ไม่จริงดิไม่ชื่อหรอกเปล่าโพแล้วซ้อได้แล้วตะบัดแท้ส่งได้รอบตะบัดแท้ส่งได้โคลสวิชဖြစ်သွားပြီ IgG က1 is to 80ဖြစ်သွားပြီจริงดิไอ้ gamma infection အဲ့တော့ကျွန်တော်တို့ကဟို test book တွေမှာရေးရေးထားတယ် 44 rights ဆိုတာအဲ့ဒါကိုပြောတာ antibody လေးစားတက်တက်သွားတာ class switch ဖြစ်သွားတာအဲ့တော့အဲ့ကောင်ရှိရဆိုจริงดิသွားပြီဒါ100%ဆိုတာမရှိဘူးပေါ့နော်တော့ gamma မจริงดิသလောက်ဖြစ်သွားပြီ gamma infection โอเคเนาะเออကျွန်တော်တို့ကခုနပြောသလိုတိုင်မင်မသိရင်လည်း interpret လုပ်လို့ရှိရင် false negative ဖြစ်သွားလိမ့်မယ်နောက်တစ်ခုကဆရာတော့နောက်တစ်ခုကဆရာကျွန်တော်တို့ခုန IgM နဲ့စာတယ် class switch ဖြစ်တယ် IgG ဖြစ်တယ်ဒါတစ်ခုနောက်တစ်ခုကဆရာတော့ဒီမှာ B cell ရှိရယ်အဲ့ B cell မှာမွေးကလေးအစာရဘာလေးရှိပြီးသားလဲ B cell ရဲ့မျက်နှာပြင်ပေါ်မှာမွေးကလေးရရှိနေရမွေးကလေးရတော့မဟုတ်ဘူးเนาะကောင်တန်ရောဘုံမဲရိုးမှာကလေးက natural နဲ့ဖြစ်လာပြီဆိုရင်ရှိပါတာ IgM နဲ့ IgD နဲ့ IgD ကအနည်းငယ်ဒီမှာပဲရှိရမြန်တယ် IgM ကအပြင်ကို secrete လုပ်လို့ရသေးတယ်အဲ့ဒီကောင်ကနေပြီးတော့ခုနပြောတဲ့ bacteria antigen နဲ့သွားကတ်တယ်သွားကတ်လို့ရှိရင်ဘာတွေပေါ်လာလဲ immunoglobulin M ကြီးထုတ်လို့ရတယ်ဒါပေမဲ့အဲ့ဒါဘာပဲလဲကျွန်တော်တို့ခုနကပြောသလို short lived ပဲလုံးဝကြာရှည်မခံဘူးအဲ့တော့ကြာရှည်ခံအောင်ဘာလုပ်ရလဲဆိုတော့ခုနလိုမျိုးT-Hepa2 အကူအညီယူရတယ်။အဲ့ T-Hepa2 အကူအညီယူလိုက်တော့မှကျွန်တော်တို့က class switch တွေဖြစ်တယ်။ plasma blast တွေဖြစ်ပြီးတော့ဘာဖြစ်သွားလဲ။ germinal center ထဲမှာ hyper mutation ဖြစ်တယ် sorry somatic hyper mutation ဖြစ်တယ်။အဲ့ကနေ class switch ဖြစ်ပြီးတော့ IgG ဖြစ်သွားတယ်။ပြီးရင်ဘာဖြစ်သွားလဲဆိုတော့တချို့က plasma cell ဖြစ်တယ်။တချို့က memory B cell ဖြစ်တယ်အဲ့ဒါဆိုရင်လုံးဝခိုင်သွားပြီခိုင်ကောင်းပါဘာလို့လုံးဝခိုင်သွားရလဲဆိုတော့ memory B cell က basically ပြောင်းလာတာခိုင်ခိုင်နေ
ไอ้หลูอ่ะอัตชะเสียเสียงตู้ดอดไลฟ์ลองဖြစ်သွားနိုင်တယ်อัตชะเสียไม่หอบผู้เสียงเนี่ย it depends on the type of infection ป่ะไลฟ์ลองဖြစ်ก้องဖြစ်သွားနိုင်တယ်ตะโบว่าจ่าชีคันเนี่ยอจาอี้ก็คันเนี่ยไอ้ตัว memory B เซลล์อ่ะบาโลอจาอี้คันน่ะเลยสรุปคุณน่ะเราเปียวๆนี่แหละ dendritic cell ที่แม่มีอ่ะนะไอ้ dendritic cell ที่ก็นี่ပြီးတော့ตู้ลาลาพี่ irritate ลงเลยซัมโมเนล่าဆိုလဲซัมโมเนล่าတစ်ခါဝင်တာနဲ့ဟဲ့အောင်မင်းထားမှတ်မိတာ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 ဆိုပြီးတော့ memory B เซลล์ကိုခဏခဏလာလာတို့နေတော့ memory B เซลล์อ่ะခဏခဏမှတ်မိသွားတာဒီကောင်တွေကတစ်ချိန်နဲ့ဘယ်တော့မှမမှတ်ဘူးကျွန်တော်တို့နဲ့အတူတူပဲကျွန်တော်တို့လို repeat လုပ်ရတယ်လို့ memory B cell ကိုလည်း dendritic cell က repeat လုပ်တာ dendritic cell ဆိုတာဘာ cell လဲလဲပြီးရ dendritic cell မှာ subset တွေတော့အများကြီးရှိတယ်အဲ့ဒါမှ follicular လို့ပြီးရအဲ့တော့ကျွန်တော်တို့ကခု IgG ဖြစ်သွားပြီ plasma cell လည်းဖြစ်သွားပြီဆို memory cell လည်းဖြစ်သွားပြီဆိုတမုံခိုင်နေအဲ့ plasma cell ကဘယ်ထဲမှာသွားပြီးခိုအောင်နေမှာလဲဆိုတော့ lymph node တွေထဲမှာလည်းတချို့ကခိုအောင်နေတချို့ကများသောအားဖြင့် bone marrow ပြန်ဝင်လာတယ်။အဲဒါဒီ circulation เนี่ยလေ bone marrow ဝင်လာပြီးတော့ဘာလုပ်တာလဲဆိုတော့အဲ့မှာခိုနေရ IgG ပါလေဘာမှမထုတ်ဘူးဘာမှမထုတ်ပဲဒီတိုင်းနေနေ။အဲ့ဒါကြောင့်မလို့ immunoglobulin level ကပြန်ကျသွားရဲ့။အဲ့ဒါကိုကျွန်တော်တို့ကဟာမင်းဘဝတော့ပြက်ပြီးမင်းကခုန infection တစ်ခါဖြစ်ခုလို့ immunoglobulin တက်တယ်။အခုပြန်ကျသွားပြီ။မင်းအဲ့ infection နောက်တစ်ခါဝင်ခံနိုင်ရှိမှာမဟုတ်ဘူးလို့ 100% ပြောလို့မရဘူး။ไอ้ infection นอกตะเจปลี่ยนวินชิงไอ้ memory b cell โหคุณน่ะเราตี้ cell โห plasma cell โหอ่ะตา memory ก้องๆฉีทาเลยอะไรจုံฉีทาเลยสมมุติฮะဒီကောင်ဝင်น่ะပြန်ပြီလားဘယ်တော့မှမကြလိုက်ဘူးเนาะဘယ်တော့မှမကြလိုက်ဘူးချက်ချင်း IgG တွေမဟာတရားပြန်ထုတ်တာမဟာတရားပြန်ထုတ်တာဒါမှမဟုတ်ရင်ဒီ cytotoxic t cell တွေလည်းပြန်ထချွာနိုင်ချက်ချင်းဘာရောမှမဖြစ်ဘူးယောဂဖြစ်ခဲ့ရင်တော့science center နည်းနည်းလေးပဲဖြစ်လိုက်တယ်။သူကသူဖြစ်လို့ဖြစ်မှန်းတော့ပြီးချင်မှပြီးလိုက်မယ်။အဲဒါကြောင့်မလို့ကျွန်တော်တို့ကဒီ clinical application မှာဘာအရေးကြီးလဲဆိုတော့ immuno vaccine ထိုးတာပဲဖြစ်ဖြစ်နားမလို့ရှင် primary infection ဝင်လို့ပဲဖြစ်ဖြစ် immunoglobulin ပါဖြစ်လေ IgM စတက်တယ်ပြီးရင် IgG တက်မယ်ခဏနေ IgG တက်မယ်အဲဒါဘာဖြစ်တဲ့အချိန်လဲအကွာ innate ကနေအကွာရပြောင်းတဲ့အချိန်ခဏတော့ဆောင်းရရင်တစ်ပတ်နှစ်ပတ်လောက်ဆောင်းပြီးလို့ရှင်ပြန်ကျမှာပဲไอ้เปลี่ยนจ่าเราซึ่ซะจอกมีอย่างจังไม่ใช่ทําแต่ทุกรอบสิไอ้หลูก็ innate ก็นี่อควายาโกไม่ผิดไล่เตะตัว memory ไม่ผิดไล่เตะตัวเปลี่ยนจ่าว่าเลยถ้าไม่รู้สิลงว่า immune deficiency ที่อะคู่ผิดตัวไป plasma cell ไม่ผิดไล่เตะตัวอควายาไม่ผิดไล่เตะตัวส่วนเนาะแล้วดิฉิงเนี่ยเปลี่ยนผิดมาเนี่ยจริงๆอ่ะไอ้เหล่าไม่ถูกผู้ส่วนไอ้ immune level เปลี่ยนจ่าว่าเราอะยังไม่ซวยเลยเนี่ยไอ้หลูก็ตา T cell response สิเด plasma cell ก้องๆผิดไล่เตะသူရဲ့ IgG သူရဲ့ immunoglobulin က antigen ကစွာပြီးယုံနေမဟုတ်ဘဲနဲ့ T cell ကစွာပြီးလို့ဖြစ်တာဆိုရင်နောက်တစ်ကြိမ်ဝင်ကောင်းကောင်းပြန်ကျုံနိုင်တယ်။အဲ့ဒါကျွန်တော်ဘာမှမပြောတာဘူးအခုအရင်ဦးစားပေးပြီးပြောနေတာဆိုတော့ဒီ jam ကျွန်တော်ပောက်ခဲ့အောင်ချက်ပြောင်းမယ်နော် jam မှာ Journal of American Medical Association Journal ရနေပြီးတော့လွန်ခဲ့တဲ့12ရက်တော့ကနေပြီးတော့ research paper အကြီးကြီးနဲ့ကိုပြထားပြီးသားvery encouraging news SARS-CoV-2 ကအဲဒါမဲ့လူတိုင်းတော့မဟုတ်ဘူး sorry လူတိုင်းတော့မဟုတ်ဘူးဒါမဲ့လူအများစုလူအများစုဆိုတာတော်တော်ကိုအများစုလူအများစုတော်တော်မှာဘာသာတွေ့လဲဆိုတော့ SARS-CoV-2 ဝင်နေဝင်တဲ့အချိန်မှာ immunoglobulin IgM နဲ့တုံ့ပြန်လိုက်တယ်ခဏနေဘုံးစုပြန်ကြတယ်ဆိုပေမဲ့စိတ်မပူနဲ့တော်တော်များများကသူတို့ဘာသာတွေ့လဲဆိုတော့ T cell response ရှိရဲဆိုတာသွားတွေ့ရဲ့T cell response ရတဲ့ကြောင့် acquire ဝင်သွားရတော့ပြောရနော် acquire ဝင်သွားရ memory B cell တွေ plasma cell တွေဖြစ်တယ်ဆိုတော့သွားတွေ့ရအဲ့တော့ immunoglobulin ကျသွားလဲစိတ်မပူနဲ့ကျသွားဆိုတော့ကက်တက်တော့မပြောနဲ့အဲ့အချိန်မှာ steroid တွေဆက်ဆက်တောက်ထားလို့အဲ့အချိန်ကနောက်နေချိန်ပြောတာပေါ့ဆက်ဆက်တောက်ထားလို့ immune deficiency ဖြစ်နေရင်တော့လည်းဖြစ်မှာပေါ့အဲ့လိုမဟုတ်ဘူးဆိုရှင်အရင်တော့ကလည်းအဲ့လို acquire T cell response ညာထားရဆိုရင်အဲ့ကောင်းကောင်းပြန်တုံ့ပြန်ဆိုင်တယ်အပေါ်ကအဲ့နေချပဲအဲ့ဒါကိုနိုင်ငံဒီအမေရိကန် scientist တွေပေါ့နော်တကယ်ပါလုံးက scientist တွေဂျာမန်တို့ Australian တို့ဘာပြောလဲဆိုတော့အဲ့ဒါကိုသူတို့ဘာပြောလဲဆိုတော့အဲ့ normal ပဲ it's the good thing ဘာဖြစ်လို့လဲဆိုတော့လူတယောက်က immunoglobulin တက်တယ်အဲ့ immunoglobulin ကပြန်မကြဘူးဆိုတော့မှအဲ့ short ရှိတာအဲ့ autoimmune ဘက်ကိုအဲ့ကောင်ကြောက်တော့မှအဲ့ကောင် autoimmune ဖြစ်လိမ့်မယ်
immunoglobulin เนี่ยนอกจากไตเสีย antigen ไม่ရှိလို့ရှိရင်ဘာတွေကြောင့်ဖြစ်သွားနိုင်လဲဆိုတာဒါတွေเนาะ theoretically ပါเนาะပိတ်လက်တွေ RBC ရေပေါ်မှာ target လို့ရှိရင် hemolysis တွေဒီเนาะ immuno autoimmune တွေပြတာမယ်အဲ့တော့ nature အရာကိုတမင်ကိုဒီကောင်းကို suppress ပြန်လုပ်လိုက်တာ macrophage တွေ regulatory T cell တွေကနေသူတို့ suppress ပြန်လုပ်လိုက်တာအဲ့မှာပြန်ကြပါအောင်ပြန်ကြပြီးပျောက်သွားတာလုံးဝမဟုတ်ဘူး memory B cell တွေ plasma cell တွေအဖြစ် plasma cell အဖြစ်ဒီ memory B cell ကတော့ဟိုပါပါလေကင်းကင်းလက်နေ plasma cell တွေကအဲ့ဒီ memory bone marrow တွေ lymph node တွေထဲမှာခိုပြီးနေနေတာအဲ့တော့ကျွန်တော်တို့ကပြဿနာဘာလဲဆိုတော့ clinical မှာဒီလူတယောက်ကအဲ့ဒီရောဂါကိုခံနိုင်ရရှိပြီလားမရှိလားဟုတ်လားဟုတ်အဲ့လူတယောက် T cell response ဖြစ်သွားလား memory B cell ဘယ်လောက်ဖြစ်သွားလဲ plasma cell bone marrow တွေမှာဘယ်လောက်ရှိလဲဆိုတာစစ်လို့အမှန်တန်ဖတ်တယ်သူတို့နိုင်ငံတွေကတော့ research လုပ်ထားတာပေါ့ research ကကြတော့ T cell response research လုပ်လို့ရတာ T cell response ကို research လုပ်ပြီးတော့အဲ့ဂျမ်းမားကနေအဲ့ဒါကိုပြန်ထုတ်ထားတာနော်အဲ့တော့သဘောကတော့ green infection ဖြစ်နိုင်တာဆိုတော့ obvious ဖြစ်နိုင်တယ်လူတချို့မှာသူတို့ပြောတယ်လေအဲ့သူတို့ပြောတဲ့နံပါတ်နဲ့ကျွန်တော်ပြောရအောင်ဘယ်လောက်လဲအာနံပါတ်အနေနဲ့နည်းနည်းပြောပါဦး80လား30 million in 1 in 30လား80လား million ဆိုတော့သူတို့ထုတ်ထားတယ်အဲ့များသောအားဖြင့်တော့ very encouraging news T cell response ရတယ်နောက်တစ်ချက်ကဘယ်လောက်တော့ encouraging news test ရထားလဲဆိုတော့အပတုတ်ကမပြောင်းသေးဘူး mutation SARS-CoV-2 က mutation နဲ့ဖြစ်ဆိုပေမဲ့ဒီကျွန်တော်တို့ဒီဘာကြီးလဲလမ်းဆဲတဲ့ဝင်တဲ့အပီတုတ်လေအဲ့ဒါ domain ကိုခေါ်ရအောင် receptor domain က receptor domain region ကမပြောင်းသေးဘူးအဲ့တော့ကျွန်တော်တို့အရင်တုန်းကချမဲ့သူတို့ကိုချမဲ့ immunoglobulin ကအစ်စ်ပြောင်းသွားတဲ့ virus ကိုရဲ့အပီတုတ်ကိုလည်းအဲ့ဒီ immunoglobulin နဲ့ပဲဆက်ချလို့ရသေးရဲ့အပီတုတ်ကတူသေးရဲ့ more or less very stable very encouraging news okay အဲ့ဆိုကျွန်တော်တို့ဒီဟာရေးကြောင်းနဲ့နည်းနည်းသဘောပေါက်သွားပြီဟိုက application apply လုပ်နေနည်း directly လုပ်လို့ရတယ်နောက်တစ်ခုကကြတော့ဒါမဲ့ scientist တွေအဲ့ဒါကိုအစမ်းတော့လည်းမပြောဘူးပေါ့အေးပြောတယ်ဆိုတော့နားလေအနေနဲ့ခတ်တာဟုတ်ဒီကိစ္စလေးရနော်အဲ့တော့အရင်တော့ပြောလို့ရမှာမပြောင်းအောင်ပေါ့ဒီ cell response နဲ့ acquire cell ရှုပ်နေတာဟုတ်တယ်မဟုတ်ဘူးဟာရအပီတုတ်တွေရောဒီ receptor domain region တွေရောနော်အဲ့ဒါကြောင့်နောက်တစ်ခုကကြတော့ခုနကျွန်တော်တို့ပြောတဲ့ဒီလေ B cell ကနေပြီးတော့ဘာဖြစ်သွားပြီလဲထုတ်ပြီး immunoglobulin တွေထုတ်ပြီး IgM တို့ G တို့ E တို့အဲ့တော့အဲ့ကောင်ကြီးကခုနဘာလုပ်မှာလဲအပြင်မှာရှိနေတဲ့ပါရာဆိုက်တွေဒါမှမဟုတ်အပြင်မှာရှိနေတဲ့ဘက်တီးရီးယားတွေဒါမှမဟုတ်အပြင်မှာရှိနေတဲ့ viruses တွေဘာလို့အပြင်မှာလို့ပြောနေရလဲအတွင်းမှာရှိရဲ့ intracellular organism ကိုဘယ်သူကတာဝန်ယူထားပြီးပြီလဲ cytotoxic T cell ကတာဝန်ယူထားပြီးပြီအဲ့တော့အပြင်ရဟာပဲကျွန်တော်တို့ကအခုအားကြောင့်ပြောနေနော်ဟုတ်ကဲ့နော်အဲ့တော့အပြင်ကဟာတွေကိုကြာတော့ immunoglobulin တွေကကောင်းကောင်းပညာပေးရဘာလို့ပညာပေးလဲအဲ့လိုသွားကတ်တာ opsonize လုပ်လိုက်တာပေါ့နော်အဲ့လိုသွားကတ်တာ bacteria တွေကိုသွားကတ်လိုက်တယ် epitope တွေကိုသွားကတ်လိုက်တယ်သူတို့ရဲ့ဒီ variable region တွေကအဲ့လိုသွားကတ်လိုက်တယ်အဲ့ပုံကကြောင်းမြန်ဆွဲလို့မရဘူးနော်ဒီပုံစံနဲ့ဆွဲရမှာဘာရင်ကဒီပုံစံနဲ့ကြောင်းမြန်ဆွဲလို့မရဘူးအဲ့လိုသွားကတ်လိုက်တော့ bacteria လာမို့လာငုံသွားလဲ obviously scavenger cell တွေmicrophage ရောစံပေးမှာအခုကအကုန်လာပုံပါရဲ့နော်အဲ့တော့ immunoglobulin ပေါ်မှုတရားပေါ့ IgE နဲ့ဆိုရင်တော့ပါဆဲလဲမတ်ဆဲရိုဘီဆိုဖေးရိုအီယိုစနိုဖေးရိုပေါ့နော်အဲ့အဲ့ရတယ်အဲ့တစ်ချက်နောက်တစ်ချက်ကကျွန်တော်ပြောချင်တာကအခုကျွန်တော်တို့ဘာကို clarify လုပ်ပြီးပြီလဲဆိုတော့ဒီ variable region ကို clarify လုပ်ပြီးသွားပြီအဲ့ variable region ကဘယ်သူ့ကိုသွားပြီးကတ်တာလဲ bacteria တွေ virus တွေရဲ့ epitope ကိုသွားကတ်တာအပတုတ်ကိုသွားကတ်တဲ့အတွက်ကြောင့် bacteria တွေ viruses တွေယူတုတ်ခံလိုက်ရသလိုဖြစ်သွားတဲ့အမျိုးခံလိုက်ရတယ်။ That's it. Okay. အဲ့လောက်ပဲလား။ Humoral antibody ကအဲ့လောက်ပဲလား။လုံးဝမဟုတ်ဘူး။အဲ့ထက်ပိုကျန်းတယ်။ Humoral antibody မှာ antibody မှာဘာရှိနေသေးလဲ။ Humoral immunity မှာဘာရှိသေးလဲ။ antibody မှာဘာရှိသေးလဲဆိုတော့အောက်တစ်ချောင်းကျန်သေးရဲ့။အပေါ်နှစ်ချောင်းပြင်အောက်တစ်ချောင်းအောက်တစ်ချောင်းကိုဘာလို့ခေါ်လဲဆိုတော့ဒါခေါင်းရှုံနေတော့လည်းမတက်နိုင်ဘူးနော်။အကြီးရောကြီးရော FC portion FC portion အဲ FC portion ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ရဲ့ other immune cell တွေ
Other immune cells ဒီ ਨੇ ပြန်ဆက်သွယ်တာ other immune cells ဆိုတာဘာလဲ natural killer cell monocyte eosinophil mast cell basophil နော်အဲ့ကောင်တွေရဲ့မျက်နှာပြင်တွေမှာဘာရှိလဲဆိုတော့ receptor တွေရှိရယ် အဲ့ receptor တွေမှာ one of the receptors ကခုနအောက်ကထုတ်ချောင်းကို site ဖို့ရအောင် Fc receptor အောက်ကကောင်က Fc receptor အပေါ်ကထုတ်ချောင်းက Fc ဘာတွေကလဲ Fc quotient အဲ့တော့ဘာလို့လုပ်ရလဲဆိုတော့ဒီ immunoglobulin က bacteria တွေ parasite တွေ viruses တွေကိုသွားပြီးတော့ opsonize လုပ်လို့ရတယ် ဆိုတော့ဘာထပ်လုပ်လို့ရလဲ other innate cell တွေကိုပါထပ်ပြီးတော့လုပ်ဆောင်လို့ရတယ် ဘာလို့လဲဆိုတော့ဒီ natural killer cell monocyte eosinophil mast cell တွေကအဲ့ immunoglobulin ရဲ့အောက်ခြေထုတ်ချောင်း Fc portion နဲ့သွားတွေ့ပါပြီဆိုရင်ဖြစ်သွားတယ် chest ပို့တက်ကြပါအဲ့ဒါကျွန်တော်အစကတည်းကပြောခဲ့တာ innate cell တွေကဘယ်သူမှပြောစရာမလိုပဲအလုပ်လုပ်တယ် that innate cell တွေကိုတစ်ခုခုနဲ့ cytokine နဲ့ပဲဖြစ်ဖြစ်ခုနလိုမျိုး immunoglobulin နဲ့ Fc portion နဲ့ပဲဖြစ်ဖြစ်တို့ပေးလိုက်ပြီဟေ့ဆိုရင်ဖြစ်သွားတယ် ဥကျန်းတဲ့ innate system ပြန်ဖြစ်သွားတယ်အဲ့တော့သဘောကဘာလဲဆိုတော့ innate ကော acquire ကောက ကိုင်းကျွမ်းပြီးကျွမ်းကိုင်းပြီးပဲ innate နဲ့စတယ် very good response very fast response acquire ကထကြွတောင်းကျမ်းလာတယ်အဲ့ acquire ကနေမှပဲ innate ကိုပြန်ပြီးတော့ stimulate ပြန်လုပ်ပေးလိုက်တာအဲ့တော့နောက်ဆုံးတဲ့ကြောင့်ဘာနဲ့ပြန်ဆုံးဖြတ်သွားလဲ immune system တစ်ခုလုံးကအရင်ကကျန်းတန်းပြီး perfect ဖြစ်တဲ့ immune system ဖြစ်သွားတာ okay နော် အဲ့လိုမျိုးဖြစ်နေရောအဲ့လိုဖြစ်လဲဖြစ်နေပေါ့ခုကျွန်တော်ဒါလည်းတော်တော်ပြီးပြီဆိုတော့ဘာပြောရင်ကောင်းမလဲဆိုတော့ clinical application နည်းနည်းသွားပို့ကြတော့immune response နည်းနည်းပြောရင်ကောင်းမလားအဲ့တော့ခုနကဟာရအားလုံးချုပ်ငုံပြီးချုပ်ငုံပြီးတစ်ချက်ပြန်ပြောလိုက်မယ်ဗျခုပြောမယ် immune response က first ဘာဖြစ်သွားလဲ neutrophil တွေလာတယ်neutrophil တွေရတယ်ဘာဖြစ်ပြီးလဲစပြီး acute inflammation စပြီးအဲ့ acute inflammation တွေစပြီးပြီး vasodilate တွေဘာတွေစပြီးပြီးဆိုရင်ဘာဖြစ်လာလဲ other innate ပဲ other innate immune cells တွေကို recruit လုပ်လိုက်တယ်အဲ့ recruit လုပ်လိုက်တဲ့အထဲမှာဘာပါလာလဲဆိုတော့ complement မှာပါလာတယ်နော် complement မှာပါလာတယ်အဲ့အချိန်မှာကျွန်တော်တို့ဘာဖြစ်ပြီးလဲဆိုတော့ acute phase reactant စတက်ပြီး အဲ့မှာဘာရစတက်ပြီးလဲ CRP စတက်ပြီး WBC ကတက်ချင်တာတအောင်မယ်အဲ့ဒါကိုကျွန်တော်ပြောချင်တာအဲ့တော့ဟာ WBC ကမတက်သေး CRP ကစတက်ပြီးဆိုရင်အဲ့ဒါဖြစ်နိုင်တယ်အဲ့ဘယ်လိုမျိုးလဲအကျိုး phase reactant စတက်ပြီးဒါပေမဲ့ WBC မှာအမှန်တော့ဘာတက်တင်နေပြီလဲ neutrophil တော့တက်ပြီးဒါပေမဲ့တခုတော့ရှိရပါတော့ဒါဆို intracellular virus ဆိုဘာလို့ကြာတော့ neutrophil နဲ့ခြာမှာပေါ့ကိုလေဒီ lymphocyte နဲ့ခြာရဆိုတော့ lymphocytosis ကနောက်မှာဖြစ်တယ်နော် CRP ကတကယ်ရ surrogate လေ interleukin 6 ရ surrogate interleukin 6 က macrophage ကထွက်တာလေ ခုနကကျွန်တော်ပြောသလိုပဲ တခြား immune cells ကို recruit လုပ်လိုက်တော့ တခြား immune cells တွေမှာ monocyte တို့ဘာလို့ပါလာတာကို အဲ့ကနေခြားထွက်လာတာပေါ့ နော် ဒါအပြင် ဟိုဟာတွေ လည်းထွက်လာပြီ နော် interferon တွေ လည်းထွက်လာပြီလို့ပေါ့ အဲ့တော့အဲ့မှာကျွန်တော်ကစပြီးတော့ fever တွေ signs and symptoms တွေစရပြီ အဲ့ဒါက first immune response innate နဲ့ အဲ့ကနေပြီးတော့ကျွန်တော်တို့က dendritic cell လည်းရောက်လာပြီ dendritic cell ကနေဘယ်သူ့ကိုသွားပြီး sample လေးလောက်လိုက်လဲ T cell ကို T cell ရမှာပါလဲ T helper 1 ကို အဲ့ကနေပါဆက်ပြည့်လဲ cytokine ကြီးထပ်ပြီးထွက်ပြီးတော့ innate ကိုထပ်ပြီး RPA innate ကပါလဲ macrophage အဲ့မှာဘာဖြစ်သွားလဲ Bruce Banner နဲ့ incredible host အဲ့မှာဖြစ်တာပေါ့ အဲ့လိုမဟုတ်ဘဲနဲ့ T helper 2 TH 0 ကနေပြီးတော့ဒါမဖြစ်ဘဲနဲ့ T helper 2 ဘက်ကို proliferate ဖြစ်တယ် ဆိုလို့ရှိရင် clone proliferation ဖြစ်တယ်ဆိုရင် ဘာဖြစ်သွားမလဲ B cell activate ဖြစ်မယ် အဲ့တော့ B cell က T cell မပါဘဲရော activate ဖြစ်လို့ရလား ရတယ် ဒါပေမဲ့ ခဏပဲ နောက်ရေးမအေးရဘူး အသုံးမကျဘူး သုံးစားမရဘူး T cell နဲ့သူ activate လုပ်လိုက်ပြီဆိုရင် ဘာဖြစ်သွားမလဲ တချို့က plasma cell ဖြစ်မယ် တချို့က memory cell ဖြစ်မယ် နောက်ရေးထိတ်ချရတယ် နော်လူတိုင်းတော့မဟုတ်ဘူးနော် immune system ကြံနေကြတော့မတူဘူးပေါ့စိတ်ချရတယ်
immunoglobulin တွေထွက်လာပြီအဲ့ antibody တွေကဘာပြန်လုပ်မလဲ ionization လုပ်လိုက်ခြင်းအပြင် extracellular bacteria တွေ extracellular viruses တွေကိုအကုန်တပ်ပလိုက်လို့ရတယ်သူတို့ကတော့နည်းနည်း inactivate လုပ်တာတော့ပဲလုပ်နိုင်တာဒါမျိုးလိုက်တာပေါ့ဂျိုးတုပ်ပေးလိုက်တော့ဒါမျိုးလိုက်တော့တည်သွားတာပေါ့နော်အဲ့ bacteria viruses တွေ parasites တွေနောက်တစ်ခုကကျသူတို့ဘာလုပ်လို့ရလဲဆိုတော့သူတို့ရဲ့ Fc portion ကနေပြီးတော့ other natural killer cell တွေ mast cell တွေ basophage တွေ neutrophil တွေ eosinophil တွေကိုပြန်ပြီး stimulate လုပ်လို့ရတယ်။အဲ့တော့ကျွန်တော်ပြောချင်တာကဒီဘက်က obviously macrophage နဲ့ပတ်နေသွားတယ်။နောက်ပြီးဒီဘက်က sorry ကျွန်တော်ပြောဖို့မပြောပါ cytotoxic ဒီ cell ကိုလည်း activate လုပ်လို့ရတယ်။အဲ့တော့ဒီဘက်က obviously ဘာကြီးလဲ cell mediated ပြီးရင် natural killer လည်းဒီဘက်ကရသေးတယ်။အဲ့တော့ဒီဘက်က humoral humoral ဘက်ကကြောင့် cell mediated မဟုတ်ဘူးဆိုပေမဲ့အဲ့ immunoglobulin တွေရဲ့ Fc portionFC portion ရနေပြီးတော့ natural killer cell mast cell basophage neutrophil eosinophil ရဲ့ Fc receptor မှာသွား site လိုက်ပြီးအဲ့ကောင်တွေကို activate လုပ်လိုက်လို့ရှိရင်လည်းမလုပ်လို့ရတယ် cell mediated ပဲပြန်ဖြစ်သွားတာပဲဒါကြီး cell ပဲလေဟုတ်တယ်နော်โอเคနော်အဲ့တော့ကြာဘာလို့ခေါ်လဲဆိုတော့ antibody dependent cytotoxic cell mediated လို့ခေါ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရှင်းတော့လည်းမျိုးလေးလာလို့မရတော့သွား innate ဆို innate အကွာဆို acquire humoral ဆို humoral cell mediated ဆိုပြီးအဲ့လိုလုံးဝမဟုတ်ဘူးဘာလို့မှဆက်ဆံရအားလုံးမှဆက်ဆံရပြီးနောက်တစ်ခုကကြာတော့ natural killer cell ပဲထားပါတော့ခုနကကျွန်တော်တို့ပြောရည်လေ natural killer cell innate specific လည်းမဖြစ်ဘူးဟိုဟာဗာလဲ adaptation လည်းမရှိဘူး memory လည်းမရှိဘူးဆိုတော့အခုလိုမျိုး immunoglobulin နဲ့လှုပ်လိုက်ရင် less specific ဖြစ်သွားတာပဲအဲ့တော့ innate တို့ acquire တို့ကအဲ့ဒီနည်းပဲကျွန်တော်တို့ရှင်းပြလာတော့တဲ့ကြောင်းကောင်းတယ်အဲ့ textbook တွေကလည်းဒီတိုင်းပဲရှိရဆိုပေမဲ့ hand drop ပါဆန်အဲ့ဒါကိုတို့ထည့်လို့ရမယ်ရောနော် okay နော်အဲ့တော့ကျွန်တော်တို့က overall ပေါ့ complement နဲ့ကြွမ်းပါလိမ့်အဲ့တော့ဆက်စချင်းဘာဖြစ်လဲအကောင်ဝင်တယ် SARS-CoV-2 ဝင်ထားပါတော့ဝင်လို့ရှိရင်ဒီကောင်ဘာမှမလုပ်သေးဘူး replicate လည်းလုပ်လို့မရအောင်ဝင်ပြီးအောင်နောက်ဆုံးဘာဖြစ်သွားလဲဆိုတော့ human ဆဲတဲ့ရောက်သွားပြီအဲ့မှာတိုက်ပွဲတွေပြင်းထန်ပြီအဲ့မှာဘာဖြစ်ပြီလဲ inflammation တွေဖြစ်ပြီး neutrophil တွေတက်ချာချောင်းဆိုးပြက်ကနေတက်အဲ့မှာ plasma sorry အဲ့မှာ B cell ကိုအဲ့ virus က activate သွားလုပ်လိုက်တဲ့အတွက်ကြောင့် immunoglobulin အန်တက်တယ်ဘယ်လောက်ခံပါလဲခဏလေးပဲခံပါအဲ့ဒါကားကောင်းအဲ့ဒီအချိန်မှာကျွန်တော်တို့ကနည်းနည်းလေးစောင့်နိုင်နည်းနည်းလေးစောင့်နိုင်ဘာဖြစ်သွားပြီလဲ innate ကနေပြီးတော့acquire ပြောင်းသွားပြီအဲမပြောင်းတဲ့သူလည်းရှိမယ်မပြောင်းတဲ့သူကတော့ရှိနေမှာပေါ့မပြောင်းမဲနဲ့စစ်နိုင်ဝိုင်းတော့လည်းတမျိုးပေါ့ virus မရှိတော့တဲ့တမျိုးမပြောင်းမဲနဲ့စစ်မနိုင်ဝိုင်းရေဆိုတော့ cytokine storm ဖြစ်ပြီးတည်တယ်နော်အဲ့တော့မဟုတ်ဘဲနဲ့ acquire ပြောင်းသွားပြီဆိုရင်အခုအတွက်တင်စစ်နိုင်ဖို့ရင်ကောင်းတာမဟုတ်ဘူးနောက်ရေးအတွက်ကဘာဖြစ်သွားလဲ B cell က plasma blast ကနေမှာဘယ်ဘာဘာဆက်ဖြစ်လဲ germinal center ထဲဝင်နေ hyper somatic hypermutation ဖြစ်တယ် IgM နဲ့ IgG class switch ဖြစ်တယ်အကောင်အဲ့တော့ IgG ထိုးတက်လာတယ်နော်ပြီးလို့ရှိရင်ဒီမှာဘာဖြစ်သွားရဲ့ဆိုတော့သဘောလဲ T cell response ရှိသွားပြီအဲ့ကြရင်အောင်ပွဲခံတယ်နေအဲ့လိုပါ T cell response ဖြစ်သွားတယ်ဒါပေမဲ့ IgG က obviously ပြန်ကျသွားမှာပဲအဲ့ဒါကိုငိုနေကြအကြောင်းမရှိဘူးဘာလို့လဲဆိုတော့ဘာလို့လဲဆိုတော့ကျတာကျသွားတာသူ့စီမှာဘာရှိသွားကြီးလဲ plasma cell တွေ memory cell တွေရှိသွားပြီအဲ့ဒါကြောင့်မလို့ memory b cell က memory d cell ရှိသွားပြီအဲ့ဒါကြောင့်မလို့နောက်တစ်ချိန်ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲ primary response နောက်တစ်ချိန် secondary အဲ့ကောင်အနေထိုင်မတက်ဘူးပဲထားပါတော့နောက်တစ်ခါ SARS-CoV-2 ထပ်ဝင်တယ်ထပ်ဝင်မရတော့ဘူးเนาะ T cell တွေ B memory cell တွေ plasma cell တွေက we are ready ဆိုပြီးဖြစ်နေပြီအဲ့ချိန်မှာဖောင်းဆိုစောင့်တက်သွားပြီဘာလို့အဲ့လိုအများကြီးဆွဲထားလဲဆိုတော့တကယ်ကိုစောင့်တက်တာအဲဒီဆောင်တက်တာလေ IgG ရယ် very effective နော်အဲ့တော့အရင်ကြောင့်လည်းရမလို့မလို့ဆိုတာ T cell response ရှိခဲ့တဲ့သူတွေအပြင်ကျန်းမာရေးကောင်းတယ်အဲ့ second immune response ဖြစ်ဖို့လေ immune ကောင်းနေတဲ့လူတွေပေါ့နော်အဲ့မှာမှကျန်းမာရေးချက်ဆောင်ကြပါရဲ့အဲ့အချိန်မှာ immunosuppression တွေတောင်းနေရပြီဆိုတော့လည်းလုပ်ရမယ်နော် okay နော် okay အဲ့တော့နောက်ဆုံးအနေနဲ့ဗာနဲ့အဆုံးသတ်ပေးလိုက်ရင်ကောင်းမယ်ဆိုတော့အခုနောက်ပိုင်းအရှမ်းနာမည်ကြီးနေတယ် immune checkpoint
new checkpoint နေနဲ့အခုကစီးတွေကိုပုံကြရဆိုအဲ့ဒါကြီးမနေနဲ့မကောင်းဘူးပေါ့နော်အဲ့တော့ခုနကပြောသလို immune ကအရန်တောင်းကျန်လို့လုံးဝမကောင်းအရန်တောင်းကျန်ရင်ခုနကပြောသလို cytokine storm နဲ့တောင်းကြွားနိုင်သေးတယ် cytokine storm နဲ့မကြွားရင်တော့ autoimmune နဲ့ကြွားနိုင်တယ် play and မှာကြွားနိုင်တယ်အဲ့တော့ကျွန်တော်က immune system ကဘာထည့်ထားလဲဆိုတော့ regulatory system ထားထား regulatory system is very complex သူတို့လည်းအကုန်မသိသေးဘူးအဲ့တော့ကျွန်တော်တို့လည်းကြာနေကျွန်တော်တို့တည်တင်တဲ့လောက်ဆိုလို့ရှိရင် regulatory T cell လောက်တည်မဆို regulatory T cell ကဘာလုပ်လဲဆိုတော့ cytotoxic T cell ကို suppress လုပ်တယ်ဒါပဲ cytotoxic T cell ကို suppress လုပ်ထားလိုက်ရင်မဆိုဘူးလေနော်အဲ့လိုလုပ်ထားလိုက်တာအဲ့တော့ cytotoxic T cell ဆိုတာကျွန်တော်အမြဲတမ်းပြောတယ်လူများတယောက်ခုနကပြောတယ် infection ရှိရင်တောင်မှဘယ်လောက်ပါဆန့်ပဲ activate ဖြစ်ရမှာလဲ 1% ပဲမရှိလို့ကတော့ 1% တော့ activate ဖြစ်စရာမလိုဘူး 1% နဲ့ကျော်စရာမလိုဘူးပေါ့ပုံမှန်ဆိုပြောပါတယ်အဲ့တော့ cytotoxic T cell ကိုလည်းအရှိနေမကောင်းတော့ဘူးဆိုတော့ဒါကလည်းမလို့ပြေးလိုက်တော့ဆိုပြီးပြောတာအဲ့ဒါဘာလဲ program cell death ပေါ့ apoptosis ပေါ့အဲ့ဒါကြောင့် program cell death လို့ PD လို့ခေါ်တယ်အဲ့တော့ cytotoxic T cell ပေါ်မှာဘာရှိလဲဆိုတော့ PD1 လို့ PD2 လို့ရှိတယ်အဲ့တော့ကျွန်တော်တို့ကလည်းတော့ဆက်အရေးကြီးတာ PD1 program cell death number 1ဆိုရယ်ဒီ marker လေးရှိတယ်အဲ့တော့ regulatory T cell ကဒီတော့ကြည့်မရဘူး။ဘာလို့ကြည့်မရအောင်လဲဆိုတော့ 1% တက်များနေလို့ဖြစ်ကောင်းဖြစ်နိုင်တယ်။ autoimmune ဖြစ်ကောင်းမှဆိုလို့ဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့ဘာလို့လဲလဲဆိုတော့အဲ့ PD1 ကို activate ဖြစ်လို့ရအောင်ဆိုပြီးတော့ ligand ထုတ်ပေးလိုက်တယ်။ PD1 ဆိုပြီးတော့ PD1 ligand ligand ဆိုတာတည်ရမယ် receptor ကို stimulate လုပ်ရတဲ့ ligand ပေါ့။အဲ့ဒါနဲ့ PD1 နဲ့ PD1 ligand နဲ့ interaction တွေဖြစ်တော့အဲ့ action ကနောက်ဆုံးဘာဖြစ်မှာလဲ suppress apoptosis ဖုတ်ဆိုဒီကောင်ကြွားတော့အဲ့ဒီနဲ့ထိန်းတာလားအဲ့ဒါတနည်းနောက်တနည်းကတော့ဘာနည်းနဲ့ထိန်းလို့ရသေးလဲဆိုတော့ CTLA4 ဆိုတာ cytotoxic T cell sorry cytotoxic lymphocyte antigen 4ပေါ့နော်အဲ့ကောင်ကလည်းဘာလုပ်တာပါလဲဆိုတော့အဲ့ပုံစံနဲ့အဲ့ကောင် activate ဖြစ်သွားလို့ရှိရင်ဘာဖြစ်သွားမလဲဒီ cytotoxic T cell inhibit ဖြစ်သွားမယ်မဆိုင်တော့ဘူးပေါ့အဲ့ကောင်ပြဿနာဘာလဲဆိုတော့ကန်ဆာကြီးကလူလေကြီးကန်ဆာရပုံမှန်ဆိုရင် cytotoxic T cell ကို natural killer cell ကိုအရင်ကြောက်တာနော် cytotoxic T cell ကို natural killer cell ကိုအပီကျိတ်တိုင်းပါမျိုးအဲ့တော့ကန်ဆာရဘာလုပ်လဲဆိုတော့အဲ့ CTLA4 တွေကိုသူတို့ဟာသူတို့ activate လုပ်ပြတာသူတို့ဟာသူတို့ PD1 ligand တွေထုတ်ပြတာတောက်ပြီးအဲ့လိုထုတ်လဲလို့ကောအခုကျွန်တော်တို့စီမှာရှိရဲ့ဒီ cytotoxic T cell ကခြိနေပါလား immune exhausted အဲ့လိုခေါ်လဲတော့မသိဘူးအဲ့လိုခြိနေပါလားဗောနော်ခြိနေပါတော့ကန်ဆာ cell တွေကဟေးဆိုပြီးအဲ့မှာပွားထားအဲ့တော့ဘာလုပ်လဲကျွန်တော်တို့ကအခုအဲ့လူကြီးနှစ်ယောက် Nobel Prize ရပါလားလေ medicine မှာလွန်ခဲ့တဲ့တစ်နှစ်ကာလနှစ်နှစ်ကာလမလို့အခုနောက်ဆုံးတော့မဟုတ်ဘူးဒီနှစ်ရဲ့အရှင်နှစ်တန်းနဲ့တွေ့ရသူကဖာသွားတွေ့ရတယ်အဲ့ဒီ PD1 တို့ CTLA တို့က immune checkpoint လို့ခေါ်တာ hyper immune ဖြစ်မှာဆိုတော့အဲ့နေရာကို check လုပ်ထားတာအဲ့ဒါတွေကို inhibit လုပ်တဲ့စီးတည်ထွင်လိုက်တာအဲ့ကောင်တွေကို inhibit လုပ်လဲလုပ်လဲလုပ်လိုက်ကောအဲ့တော့ cytotoxic T cell ကြီး immune system ကိုထကြွတောင်းကြပြီးကန်ဆာ cell ကိုပုံမုံလိုက်ကြိတ်တာအဲ့တော့ကန်ဆာ cell ကြီးအကုန်အယုံနဲ့ပေးရအရှမ်းကောင်းတယ်ဆိုရဒါပေမဲ့ obviously ဒီတော့နည်းနည်းခံရတာပေါ့ inflammation အရင်ဖြစ်တော့အဲ့တော့ CTLA4 ကိုပိတ်တဲ့ immune checkpoint inhibitor ကနာမည်ကြီးက epithelial movement လေနော် epithelial movement အဲ့လိုမဟုတ်ဘဲနဲ့ PD1 ligand နဲ့တွားတဲ့ immune checkpoint inhibitor ကတော့ nivolumab တို့ pembrolizumab တို့ပေါ့တန်ပိုလီဈေးနဲ့ဟောတာပါနော်โอเคအဲ့တော့ကျွန်တော်ဒီနေ့ကတော့အဲ့လိုပေါ့နော်ဒီ immune system overall ပြောလိုက်တယ်တခုချင်းစီကိုလည်းပြောကျွန်တော်သိရအားလုံးနည်းနည်းတော့ရှုပ်ကြောင်းပါပဲဒါပေမဲ့ကိုယ့်အကူနောက်တစ်ချိန်မှာထပ်ပြီးပြန်ဖတ်လိုက်တဲ့အချိန်ကျရင်အရင်လွယ်ပါလိမ့်မယ်အဲ့ဒီတော့ပဲကျွန်တော်ရဲ့အဓိကကြည့်ရချက်ပါအဲ့တော့ကျွန်တော် chat box လေးကိုနည်းနည်း check လိုက်မယ်မေးထားရတဲ့အကြောင်းရှိလို့ Then we should resend positive patient who recover to COVID center again to boost their ဒီလိုပဲအဲ့ဒါလေကျွန်တော်အခုက public ဖြစ်နေတော့ဟိုပါလေဘယ်လိုခေါ်မလဲဒါ COVID center ဒီပါနေတော့ကျွန်တော်မဖြေတော့ဘူးเนาะ COVID center ကတော့ COVID center ရဲ့ policy နဲ့ပဲလောက်အောင်ပါပဲလေသူတို့ policy ကျွန်တော်မသိတော့သေးတာเนาะအဲ့တော့အဓိကကတော့ထုံကုန်ပြီးပြောမယ်ဆိုရင် COVID-19 ဖြစ်တယ်အဲ့လူက
နောက်တစ်ချိန်မှာခံနိုင်ရင်ရှိမလားခံနိုင်ရင်မရှိဘူးလားဘယ်သူမှအတက်မပြောနိုင်ဘူး obviously ဒါပေမဲ့ခံနိုင်ရင်ရှိဖို့များတဲ့လူတွေကဘယ်လိုလူတွေလဲဆိုတော့ခံနိုင်ရင်ရှိဖို့များတဲ့လူတွေကဘယ်လိုလူတွေလဲဆိုတော့ T cell response ရပါတဲ့သူတွေ plasma cell ဖြစ်သွားတဲ့သူတွေဆို response ခံနိုင်ရှိဖို့အရှမ်းများတယ်ဒါပေမဲ့အဲ့လူက secondary response ဖြစ်ရမယ့်အချိန်မှာအဲ့အချိန်ကြီးမှာကန်ဆိုးမိုးမောင်ဆိုတာနဲ့ immune ကျနေပြီဆိုတော့ရကျင်ပါရမယ်နောက်တစ်ခုကအာသာ genetic issue တွေအများကြီးရှိတယ်။ဒါမှ interferon မထုတ်နိုင်တဲ့သူရှိတယ်။ gene ဆက်ရ။ပြီးလို့ရှိရင်ကျွန်တော်တို့ဒီ von Willi brain factor problem ရှိတယ်။နောက်တော့ immune system မကောင်းလို့ကြွတာမဟုတ်ဘူးလေ။ covid ကိုတော်တော်များများနိုင်တယ်။တတ်တော်နိုင်တယ်။အစကတည်းက immune တော်တော်ဆူဆူဝါးဝါးထိနေမှမနိုင်နဲ့။ in ပြဿနာအဓိက covid ပြဿနာသွေးခဲပြီးတည်တာကိုအဲ့ဒါဒါနဲ့တည်နေရှိတယ်ဆိုတော့ factor တွေအများကြီးဆိုပေမဲ့ von Willi brain factorထားကြအောင်ကြံနေရတူရစဉ်ပြီးတာအဲ့တော့ normally brain factor ထားကြအောင်ကြံနေရတူရကဘာပေါ်မှာရှိရနော်အဲ genetic problem လေဒါပေမဲ့သူစမ်းအောင်ပွဲကောင်းဆိုကျွန်တော်တို့မြန်မာတွေမှာတော့အဲ့ဒါရှိရလို့ကျွန်တော်မကြမ်းမိသေးဘူးအမေရိကန်မှာတော့တွေ့နေပြီနော်အဲ့ဒါကြောင့်သူကြည့်နေတဲ့ဒီပုံနော်ရိုးရိုးပုံမှန်လေးကျွန်တော်တို့ဒီမြန်မာနိုင်ငံမှာဖြစ်ဖြစ် NHS မှာဖြစ်ဖြစ်လူငါပြောက်စေုံတင်ပြီး immobilize ဖြစ်တော့မယ်ဆိုရင်သူ risk ထွက်တယ်မလားဒီဒီဒီ riskအဲ့တော့ကျွန်တော် low molecular weight ဟပ်တွင်းကို prophylaxis dose ပေးရယ်ကိုဗစ်ရဲ့တက်တနာအဲ့ prophylaxis dose နဲ့တော့တော်တော်များများတချို့ကကာကွယ်လို့မရဘူးဆိုပြီးတော့ပေပါတွေထွက်ထားတယ်အကုန်တော့မဟုတ်ဘူးအဲ့တော့ dose ကိုပဲညှင့်ပေးရမလားဆိုတာကြီးဖြစ်နေပြီနောက်တစ်ခုက plasma treatment ဒီတော့ကိုဗစ် -19 နဲ့ပြန်ကောင်းတဲ့လူတွေစီက plasma တွေယူမကောင်းတဲ့သူတွေကိုသွင်းဆိုရဲ policy ရှိရယ်လေအခုလည်းအဲ့အလုပ်ဖြစ်တယ်ဆိုရင်လည်းတက်တနာပြန်စဉ်းစားပြန်ပြီးတော့ balance တော့အဲ့ plasma twin ရှင်ရောဂါတက်တာနိုင်တယ် obviously but coagulation ပို့ဆိုတာ plasma ကြီးလို့ twin နော် coagulation ပို့ဆိုတာအဲ့တော့အဲ့ clotting နေတဲ့တချို့ကတွေ့ရပါတယ်အဲ့ season တော့ပြောရမှာမဟုတ်ဘူးနော်ဒီ scientist တွေပြောတာနော် okay အဲ့ဒါဆိုကျွန်တော်တို့ဒီ session ကိုတင်နိုင်ကြမယ်နော်တခြားဗာများပြောခြင်းမျိုးချင်းတင်နိုင်ပြီဟောကျေးဇူးတင်ပါတယ်ကြာအဲ့ကျွန်တော်လေဒီထပ်ပြီးတော့ဈားထဲမှာပြောကျင်တာကဟိုကျွန်တော်ဒီ November 4ရက်နေ့မှာ GP ဆရာတွေရော medicine ကိုစိတ်ဝင်စားတဲ့ any doctor junior doctor junior doctor တွေတခုတော့ရှိရပတ်တူတော်ကြီးရောတင်ပြီးသား junior doctor ပေါ့ final part 1တော့ပတ်တူတော့အတွက်ကျွန်တော်နှစ်လပြည့် internet medicine course system အကုန်ပါမှာဒီလိုပဲပတ်တူ physiology ကစာဒီလိုရှိရင်ပတ်တူ physiology နဲ့ clinical ကိုချိတ်ဆက် guideline တွေပြီးသွားအဲ့ဟာနော်ဆက်လာပြန်ရှိရပြန်ဟဲ့အဲဇီးလဲတော်တော်တတ်တတ်တာလို့ပဲကျွန်တော်လုပ်ပြီးသားအရှမ်းကတတ်တတ်လုပ်ပြီးသားတနေ့ကိုမှ2500ပဲနော်အဲကျွန်တော်တက်ချင်တယ်ဆိုလို့ရှိရင်ဟုတ်တယ်ဘယ်မှာလေးရနေနေနေပြီမလို့တက်ချင်တယ်ဆိုကျွန်တော်ဒီ macro ရဲ့ page မှာလေးတစ်ချက်လေးကြည့်လမ်းလို့ရှင်တွေ့ပါလိမ့်မယ်နော်အားလုံးကျေးဇူးတင်ပါတယ်ဒီ immune system အရင်ကောင်းရှုပ်ဖို့ကောင်းတဲ့ဟာကြီးကိုအဲ့လိုသိချင်ပြီးနားထောင်ပြရတယ်နော်ဟုတ်ကဲ့နော်အားနဲ့နောက်ဆရာတရားထပ်မေးထားပြီးရတန်ကောဒလက်ဆန်ပလတ်စမာရှိမန်ကစ်မမ်မိုရီဆက်ဂျူဒီရှင်နဲ့ဆရာမေးရမေးမှတော့ကောင်းတယ်အဲ့တော့ဆရာစဉ်းစားကြည့်ပြပလတ်စမာအဲကျွန်တော်ကဆိုင်တစ်မို့တဲ့ကျွန်တော်အန်ဒရပါကျွန်တော်မှတ်ရမှတ်နိုင်တယ်ဆရာပြီးလိုက်တဲ့ပလတ်စမာကောဒလက်ဆန်မှာအဓိကသူတို့ပေးတာကအီမျူနိုဂလိုဘူလင်ပဲအဲ့အီမျူနိုဂလိုဘူလင်ကတော့မမ်မိုရီလုံးဝမရှိဘူးမမ်မိုရီရှိရာ T cell တို့ B cell တို့အဲ့တော့အဲ့မမ်မိုရီ T cell ကိုပါပေးဖို့ဒီပေးလို့ရမယ့်ကျွန်တော်လုံးဝမသိဘူး။တီဆဲမပါဘူးလို့တော့ကျွန်တော်တို့ထင်တာပဲ memory ဒီဆဲ။အဲ့ဒါကျွန်တော်လုံးဝမသိဘူးဆရာ။နော်။နောက်တစ်ခုကကြာတော့အဲ့ဒီ plasma B cell တွေကဆရာ။များသောအားဖြင့် lymph node နဲ့ bone marrow ထဲမှာရှိနေတာ။အဲ့တော့ဆရာရဲ့ plasma convalescent နေမှာအားခဲ့ရင်တော့ကျွန်တော်ထင်တာအမှန်တမ်းမှနည်းလို့။မပါဘူးလည်းနိုင်ကျွန်တော်အန်ဒရပါကလုံးဝမသိဘူးဆရာ။နော် honestly နော်ကျွန်တော် for self for is မကောင်း။အားဆရာ that'sCovid cause DNC ဆရာဆို 100% DNC 100% sorry DNC ဖြစ်ဖို့အရန်ချန့်ရှိရဆရာနော်အဲ့အဲ့အနေနဲ့ပဲပြေပုံနာမယ်ခုတော်တော်များများနော်ဆရာကျေးဇူးပါနော်အားလုံးပြီးလို့ရှိရင်ကျွန်တော်ည9နာရီမှာလေ MMPG ရအမှမမမိုးဝင်တက်ဆက်ကနေတူနည်းတော့မေးပါဘူးပရီယာရှယ်ကွန်ဆာတန့်ပရီယာရှယ်ပြီးတော့ talk ရှိပါနော်အားလေးလည်း join လိုက်ပါကိုဗစ်အကြောင်းလည်းပါတယ်ပြီးတော့ PDF ရွှေ့ပြီးစောင့်ရပါတယ်နော်โอเค Thank you ပါတော့